Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Bhikkhu Kokalika Wittu Pali Karali Sua Yo Mukha Layendo Bhikkhu Yo Mukha Layendo Bhikkhu Manda Bani Anotato Manda Bani Anotato Athandaminsa Diberi Dibeti Athandaminsa Dibeti Maduran Tata Badidam Maduran Tata Badidam Yo Mukha Layendo Bhikkhu Yo Mukha Layendo Bhikkhu Manda Bani Anotato Manda Bani Anotato Athandaminsa Dibeti Athandaminsa Dibeti Maduran Tata Badidam Maduran Tata Badidam Yo Mukha Layendo Bhikkhu Yo Mukha Layendo Bhikkhu Manda Bani Anotato Manda Bani Anotato Athandaminsa Dibeti Athandaminsa Dibeti Maduran Tata Badidam Maduran Tata Badidam So Yo Mukha Layendo Bhikkhu Manda Bani Anotato Athandaminsa Dibeti Maduran Tata Badidam Unida Tia Unida Le Unida Sali Nakada Karari Bali de Nadi Bachabi Dale Konga Kula Necklace of the Di Karali Mane Tu are Bali Maro Mabare Pugli to book Tebi Alo Bulu Kora Kobio and Biola Alo Bulu Kora Hayes of the Land Kobio and Kubiojina Kubiola Kudimaleve Bake away so that Pugli to book Tega Now be any Yida Bake away handles of your Emma Bakery and do either Yone, Bakune, Duela. Yone, she don't have Yone, Mukata, no Bakuma, Bakuli, Bakuli, your Baku, a change handy. Your Baku, a change handy. Only that in Allo, she such a bonia, your Baku, change handy. Can I live Chonia? Do I chord up like the piano like Madia Jaro to Dia? At a Dia Jaro leve now so about Yosa Kadala Kala Kria La Sadivitia, your big Gini handy the liberty. She had your hands on a lady, that the la coola, Tinjan, your big the live. Your Baku Jin handy Muka Layendo. No Pie, Sound Vijin Shi No Sound Vidabo. Muka Layendo, no Pie, Sound Vijin Shi No Pie, Sound Vijin Shi Manda Bani Yinya Pie, Saint Jin Yue, So Le Shi Manda Binya Bani Banada, Yosura. Another Biosura, Lu Yajin, Biosure, Sakaumu, Pogu Yajino, Bani Lupita, Manda Bani Pinya Pie, Saint Jin Yue, So Le Shi a note and door, Piano and Jin, မရှိသဖြင့်ငြိမ်သက်၏
အနှုတ်တော်ငြိမ်သက်ဤပေါ့ငြိမ်သက်တယ်ဆိုတာပြန့်လွင်ခြင်းမရှိလို့ငြိမ်သက်တာပဲနော်အနှုတ်တော်အဓိကမူရတော့ငြိမ်သက်ဤပေါ့အနှုတ်တော်ပြန့်လွင်ခြင်းမရှိသဖြင့်ငြိမ်သက်ဤပြန့်လွင်ခြင်းမရှိတာလည်းငြိမ်သက်တာလည်းပဲပြန့်လွင်ခြင်းမရှိတာပြန့်လွင်နေတော့မငြိမ်သက်ဘူးအနှုတ်တော်ပြန့်လွင်ခြင်းမရှိသဖြင့်ငြိမ်သက်ဤအထင်စအနက်ကို၎င်းဓမ္မင်စပါဠိကို၎င်းဦးဇင်းတို့ပါဠိကိုအထဓမ္မပါဠိကိုကြတော့ဓမ္မလို့လည်းခေါ်တယ်အဲပါဠိရဲ့အနက်တွေကိုကြတော့အထလို့ခေါ်တယ်အထင်စအနက်ကို၎င်းဓမ္မင်စပါဠိကို၎င်းဒီပေတိပြတတ်ဤဒီပေတိပြတတ်ဤပြတတ်ဤထင်ရှားပြတာပေါ့လူတယောက်စကားပြောရင်အဲ့လူရဲ့စကားအကျိုးစီးပွားကိုလည်းပဲထင်ရှားပြတတ်တယ်ပေါ့နော်အဲ့ဒါမျိုးသဘောမျိုးပေါ့အထင်စာဓမ္မင်စာဒီပေတိပြတတ်ဤတတ္တထိုယဟံဤမတုရန်တတ္တမတတ္တထိုယဟံဤပါဠိတံဆိုအပ်သောစကားသည်မရုတိုင်းချူမြိန်သောအယတာရှိ၏တတ္တထိုယဟံဤပါဠိတံဆိုအပ်သောစကားသည်မတုရန်ချူမြိန်သောအယတာရှိ၏ဒါဒီကာရလေးအနက်ပဲအနက်ပြီးတယ်လို့ခေါ်တာပေါ့အနက်ပြီးတယ်ဦးဇင်းတို့ကတော့ရှိရစကြဝဠာခေါ်ပြီးတယ်နောက်ကနေပြီးရင်အနက်ကလေးလိုက်တည်အဲ့တော့ယောဘိက္ခုဆိုတာအကျဉ်းရမ်းနေဆိုတာဆိုတော့ဘာသာပြန်လိုက်ရင်တော့တဲ့ဘာသာပြန်လိုက်ရင်တော့ပညာနဲ့ပြောနှုတ်ဆောင်စည်းတဲ့ပုဂ္ဂိုလ်နှုတ်လဲဆောင်စည်းအောင်မယ်နောက်မန္တဘာနီစကားပြောတဲ့အခါမှာလည်းပဲဉာဏ်ပညာနဲ့ချင့်ချိန်ပြီးတော့ရင်ဉာဏ်ပညာနဲ့ရှင်းပြီးတော့ရင်အမြဲတမ်းပြောတယ်နောက်ပြီးတော့သူ့ကိုကြည့်လိုက်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်သူ့ကိုကြည့်လိုက်ရင်လည်းပဲအမြဲတမ်းပဲတီတီကြီးကြီးရှိတယ်ပေါ့နော်အမြဲတမ်းလက်မော်လျော်လေးမနေဘူးအမြဲတမ်းတီတီကြီးကြီးရှိတယ်နောက်အထင်စဓမ္မစဒီပေဒီသူပြောတဲ့အဲ့ဒီပုဂ္ဂိုလ်ပြောတဲ့စကားမှန်များအကျိုးစီးပွားနဲ့ဆက်ရှင်တယ်အမြဲတမ်းအကျိုးရှိတဲ့စကားတွေကိုပဲပြောတယ်ခုနလိုတန်ဖပလာပတို့တွန်းတာဝါစာတို့အဲ့ဒါမျိုးတွေမပြောဘူးပေါ့အဲ့ဒီလိုပုဂ္ဂိုလ်မျိုးပြောတဲ့စကားဘာနဲ့အလားတန်တူလဲဆိုရင်ချုံမြိန်နဲ့အရသာနဲ့အလားတန်တူတယ်လို့ပြောတာအဲ့တော့ချုံမြိန်နဲ့အရသာသူပြောလိုက်တဲ့စကားတွေမှန်သမျှအဲ့ဒါမတူတယ်ချုံမြိန်တော့အရသာရှိဆိုတော့ကောင်းတယ်လို့ဆိုလိုတာပေါ့အဲ့လိုနှုတ်ကိုလည်းစုံစည်းအဲ့တော့စကားပြောတဲ့အခါမှာနှုတ်ကလည်းစောင့်စည်းအောင်ပဲမန္တဘာနီပြောတဲ့အခါမှာစင်စင်ချင်းချင်းဉာဏ်ပညာနဲ့ရှင်းပြီးတော့လည်းပြောရမယ်နောက်ပြီးတော့ရင်တီတီကြီးကြီးနဲ့တီတီငြိမ်ငြိမ်လည်းရှိရမယ်ကိုပြောတဲ့စကားမှန်သမျှပြောခံရတဲ့လူနားထောင်ရတဲ့လူတွေအတွက်အကျိုးစီးပွားနဲ့လည်းပဲဆက်ရှိရမယ်ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စကားဟာမဓုရန်ချိုးမြင်ကောင်းမြတ်တော်ရတာရှိ၏တဲ့နော်အနက်ကလေးဆိုအောင်ဘိကဝေယဟန်တုဘိကဝေယဟန်တုယောဘိက္ခုအကျဉ်ယဟန်သည်ယောဘိက္ခုအကျဉ်ယဟန်သည်မုခမံယတောမုခမံယတောနှုတ်ဖြင့်ဆောင်စည်းခြင်းရှိ၏နှုတ်ဖြင့်ဆောင်စည်းခြင်းရှိ၏မန္တဘာနီမန္တဘာနီပညာဖြင့်ဆင်ခြင်၍ဆိုလေရှိ၏ပညာဖြင့်ဆင်ခြင်၍ဆိုလေရှိ၏အနုဒ္ဒတောအနုဒ္ဒတောပြန့်လွင်ခြင်းမရှိသဖြင့်ငြိမ်သက်၏ပြန့်လွင်ခြင်းမရှိသဖြင့်ငြိမ်သက်၏အထင်စအနက်ကို၎င်းအထင်စအနက်ကို၎င်းဓမ္မင်စပါဠိကို၎င်းဓမ္မင်စပါဠိကို၎င်းဒီပေတိပြတတ်၏ဒီပေတိပြတတ်၏တတ္တထိုယဟံ၏တတ္တထိုယဟံ၏ပါဠိတံဆိုအပ်သောစကားသည်ပါဠိတံဆိုအပ်သောစကားသည်မဓုရန်ချိုမြိန်သောအယတာရှိ၏ချိုမြိန်သောအယတာရှိ၏အဲ့တော့ပါဠိနဲ့ပတ်သက်ပြီးတော့ကုသိုလ်လည်းရတာအနဲ့ပတ်သက်ပြီးတော့လည်းပဲကုသိုလ်ရတာအဲ့တော့ဒီဘဝမှာသမသိန်းသေးတယ်ဖြစ်လျက်ဘဝမှာအနဲ့ပါဠိအတန်ကြားရတာနဲ့အနဲ့ဒီရအဓိပ္ပာယ်တွေပေါက်ပြီးခါတယ်မြန်တရားတွေအားထုတ်ပြီးတော့မြန်နိဗ္ဗာန်ဆံဝင်ရတာပေါ့နော်အဲ့တော့အနဲ့ပြောလိုက်လို့ရှိရင်လည်းပဲဒါကလည်းပါဠိသိသွားတဲ့ဉာဏ်မျိုးရအောင်ဓ
Yo muka na yado di iman dhamma dedana tattha zeta wani wiyarando koka lika lo ilishi de jahango jambi biyo nyaso yana digara li hokera. Atako koka liko beku yina bagwa tenupa nengemi. Tauti agada mewa ato penta atakada ya udani niwa wirida kore. Koka lika sesura. Udino koka lika tau sura. Wama. Nagara wagama pare. Dua di tema ada lima joro. Ada koka lika wabo. Koka lika sagli udise. Koka lika zat, koka lika yan, koka lika zat. Koka lika zat sura. Na wati ni dana, atako koka liko beku yena bagawa tenupa nengemi upa nengemi do bukona biwa tetwa ega manda niti. No, koka lika yan, myaswa biya shide ni auto, tabyo myaswa biya ko. Shiku biyo hentene leopade ni atai biyo ma. Ega mana niti no koka liko beku bukona ida dosa myaswa biya uto shauda. Uto shauda ka. Papaisa bandi nadi bautra maugalana babigana ezana wadangadadi. Tuga di shendari bautra ne shema maugalan sure ega lawaga i naba boma. Dege riya pide ega lawaga i naba boma meji net biyo myaswa biya to atai ne biyo ba do. Myaswa biya de no shendari bautra shema maugalan do imdama alu so shi jare ko. Papaisa magaung ne alu so shi jare de no babigana eza wadangada. Eri Alozo time through a beauty yard, so the mess of Yahoo, Dobby, shout a mess of Yaga. Mahiwan Coca Lika Awasa, Mahiwan Coca Lika Awasa. Mandadi Coca Lika, Ladi Motra Mogalani to say that. Mahiwan Coca Lika Awasa, Abu Coca Lika Alum, you are who. So we are not Jane Bona. Coca Lika. Hey, Lum, you are all like what I got Lavaga material to get Ria to Rogoni. Hello, a Ria to Rogoni to a papa is a lozo she is over the daughter of Mesopia, damn day. Poga Liga, a little of you are so we are here. Tadi Boga Mogalani to say them, but not he. Hello, Bobby down my kind of no, down mamma, through a sego chillin about Pizela, Tadi Boga Mogalana. Ladi Bodrane, Shinda, Naya, Chinari Pide, Ladi Bodrane, Mogula, Noha. Pida Latagema, Tilago, Chimian, no Jare, to get the Londa Boguri Pide, no? A little Mesavia, Maticin Jore, may I would have the Coca Liga, Batabiola. To the Ambigo, Coca Ligo, Beku, Pogona, Bagaon, Dan, Ida Dosa, Tabio and Biore, Aguna Dime. That's why we are late, Tabio, eh? A little Mabio. Kaisa be me bandy, don't change that no. Do the ambigo, Gogaligo, Beko, Bogona, Ida Dosa, Kaisa be me bandy, Bagawan, Nadajiko, Pizzico, Ataco, Papasawa, bandy, Taribura, Mogalana. That's why we had a video, Duroha, Dilashi, the video blue look you want Malego. No? Kaisa be me bandy, Bogona, Nadajiko, Bisaiko, Ataco, Papasawa, bandy, Taribura. Mogulana, the Babigana, is and what Langadadi, Tabula and Wa, Magina do, Reservoir Tabla, Sorga did it. The video drew me umbo. Through a gaggle, Luzushi Jarebo. So we don't tabula, Reservoir and the Jamie out to Tabula. Coca Lika and Bacon, Idadosa, Mahi, one Coca Lika was up. Dilumabio Abu, a Dilumabio, Reservoir Damnita. The Jamie out Damnita, don't Jamie out Damnita, Miao. I don't meow, I don't Jamie out. Time out, damn it, I'm here, Cajaro, Ness of Yatan, to Biojin of Biobioi, Ness of Yatan, Twatamo. Atago Gonga Ligo, Beku, Odayatana, Pagon, and Biwa Didua, breaking Nakadua, Bagami, Ness of Yao Shikubio, to Biojin of Biobio, to Nia Yago, Pekwadoro, Asida Pekan Danda, Gonga Ligana, Beku, no, the Mabadi, Nanda, Pamadi, Bilagahi.
တဘောကာယောဖူတော်ဟောဒီအဲ့ဒီလိုမြတ်စွာဘုရားထံကနေဖဲခွန်သွားလို့မှမကြသေးဘူးကိုကလီကရဲ့ခန္ဓာကိုယ်မှာဘာတွေပေါက်လာလဲဆိုတော့အဖုပိန်တွေတခါတည်းထွက်လာဒီအရိယဘဝရကံပေါ့အရိယာတွေကိုစုံစွဲတဲ့ကံကြောင့်ပထမဦးဆုံးထွက်လာတဲ့အဖုပိန်တွေကမုံညင်းစေပမာလောက်ရှိတယ်ပမာဏလောက်ရှိတယ်တာသာပမတ်တီဟိပိလကာဟိတဲ့တဘောကာယောဖူတော်ဟောဒီတကူလုံးအဲ့ဒီမုံညင်းစေပမာဏရှိတဲ့အဖုပိန်တွေထွက်လာတာနောက်အဲ့မုံညင်းစေပမာဏလောက်အဖုလေးတွေကနောက်ထပ်ပြီးကြီးလာတော့မုဂ္ဂမတ္တိယောတဲ့ပဲနောက်စေးလောက်ကြီးလာတယ်နောက်ပဲနောက်စေးလောက်တော့ဒီပြီးရက်မနေဘူးထပ်ပြီးကြီးလာတော့ဘယ်လောက်ကြီးလာဆိုရင်ကလပဲကလာယမတ္တိယောဟုတ်တယ်ပါကောလာတိကလပဲလောက်ထပ်ပြီးကြီးလာတယ်ကလပဲလောက်ကြီးလာရုံနဲ့မကဘူးထပ်ပြီးကြီးလာတာနောက်ထပ်ဇီးစီပမာဏဇီးစီကနေပြီးတော့ဇီးစီကနေနောက်အုတ်ရှင်သည်အသေးပေါ့အကင်းပေါ့နောက်ဆုံးအုတ်ရှင်သည်တကယ်အမဲ့အရွယ်ရောက်သွားတဲ့အခါကျတော့အဲ့ကြတော့ပြည်ရည်နဲ့သွေးတွေနဲ့ပေါက်ကွဲပြီးတော့ရင်အဲ့ဒီယောဂနဲ့ပဲပြီးသွားတယ်ကောလမတ္တိယောအေတုံနဲ့ကောလမတ္တိယောဟုတ်တော်အာမလကမတ္တိယောအေတုံအာမလကမတ္တိယောဟုတ်တော်ဘေလူဝတလာတုကမတ္တိယောဒါအုတ်ရှင်သည်အကြီးပေါ့ရှင်းသွားတဲ့အုတ်ရှင်သည်မှဲ့သွားတဲ့အုတ်ရှင်သည်အဲ့အရွယ်လောက်တွေဖြစ်ပြီးတော့ရင်ဘိလမတ္တိယောအေတုံဘိလမတ္တိယောဟုတ်တော်ပပဇိန်သူတဲ့ပဘိဇိန်သူပောက်ကွဲကုန်တာပုပ္ပင်္စလောဟိတင်္စပြည်တွေရောသွေးတွေရောယိုစီးပြီးတော့အထာကောကောကာလီကောဘိက္ခုတေနေဝအာဘာဒိနကာလမကာတိအဲ့ဒီယောဂနဲ့ပဲတေးသွားတာကာလင်ကတောဇကောကာလီကောဘိက္ခုဘဒုမဏိရိယဥပပစ္စည်းတာရိပုတ္တရမောက္ကလာနေသူစိတ်တအာဂါတိတောဒီရှင်သာရိပုတ္တရာနဲ့ရှင်မမောက္ကလန်ဆိုတဲ့အက္ခတာဝကအရိယာကြီးတွေကိုပြမတဲ့အရိယဘဝရကံကြောင့်သိပြီးတဲ့အခါကျတော့ဘယ်ငရဲမှာကြာလဲဆိုတော့ဘဒုမဆိုတဲ့ငရဲမှာသွားပြီးတော့ရင်ကြာတယ်အဲ့ဒီညမှာပဲမြတ်စွာဘုရားထံကိုဒီတဟံပတိပြမကြီးကလာပြီးတဲ့အခါကျတော့ဒီကောကာလိကယဟန်သေးသွားပြီဆိုတဲ့အကြောင်းမြတ်စွာဘုရားလာလျှောက်တာမြတ်စွာဘုရားလာလျှောက်ပြီးတော့သေးသွားပါလေဗျာသေးသွားပြီးတော့ရင်အခုဘဒုမငရဲမှာကြာရောက်သွားပါတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားကိုလာလျှောက်ပြီးတော့ရင်ပြမကြီးကသူ့သူပျောက်သွားတာပေါ့အထာကောဘဂဝန္တန္တရန္တိယဣဇိယနာဘိက္ခုအာမန္တိတိမနမိုးတော့အလင်းရောက်တဲ့အခါကျတော့မြတ်စွာဘုရားကယဟန်တော်တွေကိုခေါ်ပြီးတော့ဣမံဘိက္ခုရတ္တေပြမသဟမတိအဘိက္ခန္တာယရတ္တိယအဘိက္ခန္တာဟောတော်ကေဝလကပ္ပဇေတဝနာဩဘာတိတောယေနာတေနုပသင်္ကမိဥပသင်္ကမိတောမံဘိဝတိတောဧကမန္တအထံတိဧကမန္တထိတာခောဘိက္ခဝေပြမသဟမတိဣတတောသာညတော်ငါရှိကိုသဟမတိပြမကြီးလာတယ်လာပြီးတဲ့အခါကျဒီလိုဒီအကြောင်းမှငါ့ကိုလာပြီးတော့ရှောက်သွားတယ်တဲ့နော်အဲ့ဒီရှောက်သွားတဲ့အကြောင်းကကောကာလီကောဗန္ဒီဘိက္ခုကာလင်ကတော်ဗန္ဒီမြတ်စွာဘုရားတဲ့နော်ကောကာလီကောဘိက္ခုကောကာလိကယဟန်ကြီးသည်ကောကာလိကယဟန်သည်ကာလင်ကတော်ဆုံးသွားပါပြီတဲ့နော်ကာလင်ကတော်သာဗန္ဒီကောကာလီကောဘိက္ခုဘုရုမဏိရိယဥပပန္နောပါရိဗုဒ္ဓမောက္ကလနေသူစိတ်တံအာဂါတိတောအဲ့ဒီဆုံးသွားတဲ့ကောကာလိကယဟန်ကအရှင်သာရိပုတ္တရာနဲ့အရှင်မမောက္ကလန်တို့အပေါ်မှာပြင်းမာတဲ့အကုသိုလ်ကံကြအခုဘယ်ကိုကြာသွားလဲဆိုရင်ဘဒုမဆိုတဲ့ငရဲကိုကြာရောက်သွားပါတယ်ဗျာဆိုတဲ့အကြောင်းငါ့ကိုလာလျှောက်တယ်တဲ့အဲ့လိုလျှောက်ပြီးတော့ရင်ငါထံကနေပြီးတော့ရင်ကွယ်ပြောက်သွားတယ်ဆိုပြီးတော့ရင်မြတ်စွာဘုရားကသူ့ရှိကိုတဟံတိပြမကြီးလာလျှောက်တဲ့အကြောင်းယဟန်ကိုပြောပြတော့ဧဝံဟုတ်တယ်အညတတော်ဘိက္ခုဘဂဝန္တဣန္ဒဒောဇမြတ်စွာဘုရားတဲ့ဒါဆိုရင်အဲ့ဒီဘဒုမဆိုတဲ့ငရဲကြီးကနှစ်ပေါင်းဘယ်လောက်ကြာခံစားရလဲဘဒုမငရဲနာမည်ပေါ့ကိဝဒီကံနုကောဗန္ဒီဘဒုမေနိရိရဲ့အာယုပမာသူအဲ့ဒီဘဒုမငရဲရဲ့တက်တန်းကဘယ်လောက်တောင်ရှိပါသလဲဗျာလို့မြတ်စွာဘုရားကိုမေးတော့မြတ်စွာဘုရားဒီခံကောဘိက္ခုဘဒုမေနိရိရဲ့အာယုပမာအင်မတန်မှရှိလျားတယ်တဲ့နော်တဏ္ဏတုကရံသင်္ခါတောဣတ္တကာနိဝတ္တာနိဣတိဝဣတ္တကာနိဝတ္တတရဏိနှစ်ပေါင်းအရာအထောင်အသိစသည်ဖြင့်ပြောလို့တော့မှမပြောနိုင်ဘူးတဲ့ပြောလို့တော့မှမပြောတတ်ဘူးလေနော်အဲ့ဒီလောက်တောင်ရှိလျားတယ်တဲ့အဲ့တော့ခုနမေးတဲ့ရဟန်းလည်းပဲထပ်ဒီလောက်တွေရမလို့ထပ်ပြောရင်အဲ့ဒါဆိုရင်ပြားတဲ့နှစ်ပေါင်းဘယ်လောက်လို့ပြောမရရင်တော့ဥပမာလေးနဲ့တော့
တပည့်တော်တို့ပြောပြပါဆိုတော့မြတ်စွာဘုရားဥပမာလေးနဲ့ပြောပြတယ်သေယတာဘိဘိက္ခုတဲ့ဝိသရိခာရီကောကွန်ဒလကောတိလာဝဟောကွန်ဒလကနော်အဲ့ဒီကွန်ဒလကလို့ဆိုတဲ့အရက်မှာအသုံးပြုတဲ့လဲတွေရှိတယ်ပေါ့အဲ့လဲတွေကဝိသတိခာရီကောတဲ့ခာရိကလိုက်ရှားကြည့်တော့ခာရိကကဟိုဟာပေါ့အတိုင်းအတာပေါ့ဥမာဦးဇင်းတို့ချင်းကွက်တွေပါလေရှိတယ်တင်းတောင်းတို့ခွဲတောင်းတို့ဟိုတစိမ့်တောင်းတို့ပြည်တောင်းတို့ပေါ့နော်ဒီခာရိကကတည်င်းဝင်လေးတင်းဝင်ဆက်တဲ့အဖို့ကိုဆိုတော့လေးတင်းဝင်အိတ်လို့ပဲပြောပါတော့လေးတင်းဝင်အိတ်တော်၎င်းတောင်းတော်၎င်းပုတ်တော်၎င်းပေါ့နော်အဲ့ဒီလိုလေးတင်းဝင်အိတ်တွေအိတ်20ဆက်နဲ့လဲနှမ်းလဲရရိုးလဲမို့နှမ်းလဲအဲ့နှမ်းလဲပုံမှာနှမ်းနေတဲ့တတော်ပူရီသောဝန္တတတနာအစ္ဆေနဧကမေကတိလဥဒ္ဒရိယအဲ့ဒီနှမ်းလဲပုံကခုနကလေးရင်းအိတ်တွေ20ဆိုတော့4နဲ့80အိတ်ပေါင်း80နှမ်းအိတ်80လေးရင်းဝင်အိတ်နှမ်းအိတ်80တွေကအဲ့နှမ်းစီတစ်စီးကိုနေ့တိုင်းယူရမှာမဟုတ်ဘူးဝတ္တတတအစ္ဆေနနှစ်ပေါင်း100ကြာရင်တစ်စီးယူနှစ်ပေါင်း100ကြာရင်တစ်စီးယူအဲ့လိုယူရင်နဲ့ခိမ္ပတရံခေါ်တော့ဘိက္ခုဝိသရိခာရီကောကောန္ဒလကောတိလဝါဟောဣမိနာဥပကမေနာပရိကေယံပရိယာဒနာကိစ္စယအဲ့လိုယူလို့ရှိရင်မှအဲ့ဒီနှမ်းလဲဝါနှမ်းနေရကုံနာကိုကုံတဲ့အထိအောင်ယူလို့စွမ်းနိုင်အောင်မယ်ပေါ့နော်ဒီငရဲတွေရဲ့တတန်ဟာအမတမကိုရှိလေရတော့တွက်ဖို့ကအမတမခဲနေတဲ့နတ်တွေဝဧကောအပုရောနေရရောတဲ့အဲ့တော့ဒီဘုရုမနေရငရဲရောက်ဖို့သူ့ရဲ့အပေါ်မှာငရဲတွေကအများကြီးရှိသေးတယ်နောက်အပုရနေရနောက်သေယတာဘိဘိက္ခုဝိသရိအပုရနေရနောက်နိဒပုရနောက်အဘဒနောက်အဲ့လိုငရဲတွေကအများကြီးရှိသေးတယ်တဲ့ဒါကြောင့်အဲ့ဒီလိုငရဲအများကြီးရှိနေသေးတော့အခုနအပုရငရဲရဲ့တက်တန်းရတော့မှခုနနှမ်းရဲ့နှမ်းလေးတွေကိုတစ်ပေါင်နှစ်ပေါင်း100ကြာမှတစ်စီးယူပြီးတော့ယူလိုက်လို့ရှိရင်အဲ့နှမ်းလဲပေါ်နှမ်းနေတာကုန်းသွားပြီးတော့အဲ့ဥစ္စာကိုရေတွက်လို့ရမှာဒီရဲရဲ့တက်တန်းဟာတွက်ဖို့အခက်တယ်တဲ့ခုနရဟန်းကမြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားထပ်ပြီးတော့ရှင်းပြတာပေါ့နော်ဥပမာလေးနဲ့အဲ့တော့ကောကာလီကောဘိက္ခုဥပပန္နောဘဒုမေပဏဘိက္ခုနိရိကောကာလီကောဘိက္ခုဥပပန္နောသာရိပုတ္တမောက္ကလနေတုစိတ်တံအာဂတိတောဣဒမောဇဘကောဣဒံဝတ္တဝနာသူကတောအထာပဒံဣဒရောသတဣဒရောသတထာဆိုတော့မြတ်စွာဘုရားကပုရိသန္တဟိဇာတန္တကုဒာဟိဇာယတေမုကံယာယစိန္ဒတိအတ္တနာဘာလောဒုဗ္ဗတိတံပနံယောနေတိယံပတံတန္တိတံဝါနေတတိယောပတံတိယောဝိစိနာတိမုခေနသောကလေကလိနာတေနဒုက္ခနဝိန္တတိအပမတကောအယံကလိယောအခေတုဒနပရာဇယောသဗ္ဗန္တာပိသာပိအတ္တနာအယမေဝမဟန္တရတရောကလိယောဒုက္ခရေတုမနံပရောတိတတံဟန္တာနနိရဗုဒ္ဓနာစတ္တိန်တာပင်စစအဗုဒ္ဓာနိယမရိယဂရိဟိနိရိယဥပေတိဝါသံပနိသပဏိဒါယပပကံတဲ့ဒီမှာဒီကောကာလိကဘုဒ္ဓကိုအဓိကချုပ်ကျင်တာကဘာလဲဆိုရင်နှုတ်ကိုမဆောင်စည်းလို့ခံလိုက်ရတဲ့အကုသိုလ်အကုသိုလ်အကြောင်းကိုမြတ်စွာဘုရားကပြောပြချင်တာပေါ့နှုတ်ကိုမဆောင်စည်းလို့ခံလိုက်ရတဲ့အကုသိုလ်နော်ယာယအကျဉ်းချမ်းသောစကားဖြစ်တဲ့အတ္တနဲ့မိမိကိုယ်ကိုစိန်တတိဖြတ်၏တာထိုကျမ်းသောစကားသည်ဇာတတမွေးဖွားဖြစ်ပေါ်လာသောပုရိသတ္တယောက်ျား၏မုကေခံတွင်နာကုဓာ၏ဒါနတပွဲဇာယတေဖြစ်၏အဲ့တော့ယာယအကျဉ်းချမ်းသောစကားဖြင့်အတ္တနာမိမိကိုယ်ကိုစိန်တတိဖြတ်၏အဲ့တော့စကားတွေချမ်းချမ်းတန်းတန်းပြောမယ်နော်နှုတ်ကိုမဆောင်စည်းပဲနဲ့စကားတွေချမ်းချမ်းတန်းတန်းပြောမယ်ဆိုရင်အဲ့ဒီနှုတ်ကပဲကိုယ်ကိုပြန်ပြီးတော့ဖြတ်စည်းတာပေါ့ကိုယ်ကိုပြန်ပြီးတော့တတ်တယ်ကိုယ်ကိုပြန်ပြီးတော့ဖြတ်တယ်အဲ့တော့ကျန်းကျန်းတန်းတန်းပြောတဲ့သူတွေရဲ့နှုတ်ကဘာနဲ့အလားတန်တူလဲဆိုလို့ရှိရင်ဒါတပွဲတဲ့ဒါဟာဖြတ်တတ်တဲ့သဘောရှိတော့အဲ့တော့ဖြတ်တတ်တဲ့အဖြတ်ခံရတဲ့လူတွေကလည်းပဲတရားနာတရားတွေရဒုက္ခတွေရောက်တာပေါ့အဲ့တော့ဒီမကောင်း
နှုတ်ကနေပြီးတော့ရင်နှုတ်ကိုမဆောင်စည်းပဲနဲ့စကားတွေကြမ်းကြမ်းတမ်းတမ်းပြောမယ်ခုနလိုမဟုတ်မမှန်နေစကားတွေပြောမယ်သူများကိုစော်ကားတဲ့စကားတွေပြောမယ်ပြင်မာတဲ့စကားတွေပြောမယ်ဆိုလို့ရှိရင်အဲ့ဒီပြောတဲ့ပုဂ္ဂိုလ်ကိုပဲဟိုပြောခံတဲ့ပုဂ္ဂိုလ်တဲ့ပြောတဲ့ပုဂ္ဂိုလ်ကလည်းပြန်ပြီးတော့ရင်ကိုယ့်ရဲ့နှုတ်ကကိုယ့်ကိုပြန်ပြီးတော့ရင်ဖြည့်ဆည်းတယ်တဲ့နော်နောက်ရောအချင်းလူမတ်ဒီနေနိယံကဲ့ရဲ့ထိုက်သူကိုပလန်တန်တိချီးမွမ်းနော်မိုက်တဲ့ပုဂ္ဂိုလ်ပညာမဲ့တဲ့ပုဂ္ဂိုလ်တွေကနေနိယံကဲ့ရဲ့ထိုက်သူကိုပလန်တတိချီးမွမ်းအဲ့တော့ရောအချင်းသူဒီပလန်တိရောချီးမွမ်းထိုက်သူကိုနေတတိကဲ့ရဲ့ပညာမဲ့တဲ့ပုဂ္ဂိုလ်တွေကချီးမွမ်းထိုက်သူကိုကဲ့ရဲ့ထိုက်သူကိုကြတော့ချီးမွမ်းတယ်တဲ့တော့ထိုသူမိုက်ဒီမုခေနခံတွေ့မြေကလိန်အပြစ်ကိုဝိဇိနာတိစီဘူးရှားပွေတေနထိုအပြစ်ဖြစ်သူကချမ်းသာကိုနဝိန္ဒတိမရနိုင်အဲ့တော့ပညာမဲ့တဲ့ပုဂ္ဂိုလ်တွေကချီးမွမ်းတဲ့သူကိုချီးမွမ်းကဲ့ရဲ့တဲ့သူကိုချီးမွမ်းတယ်အဲ့ဒီလိုလုပ်ခြင်းဟာကိုယ့်ရဲ့ပါဇက်နဲ့ကိုယ့်ရဲ့ခံတွင်းနဲ့ဘာလုပ်တာဘာကိုကျူးလွန်တာလို့ခေါ်လဲဆိုရင်အပြစ်ကိုကျူးလွန်တာလို့ခေါ်တယ်တဲ့အဲ့ဒီလိုအပြစ်ကိုကျူးလွန်ခြင်းဖြစ်ဘယ်တော့မှချမ်းသာကိုမရနိုင်ဘူးတဲ့နော်ကဲ့ရဲ့တဲ့သူကိုချီးမွမ်းတဲ့သူကိုကဲ့ရဲ့ခြင်းအပြင်ဘယ်တော့မှချမ်းသာကိုမရနိုင်ဘူးချမ်းသာကိုမရနိုင်ဘူးဆိုတာအဓိကတော့ကုသိုလ်ဘယ်တော့မှမဖြစ်နိုင်ဘူးတဲ့နော်အဲ့တော့ဘာတွေဆုံးရှုံးသွားလဲဆိုရင်အကေတုကျွေးရန်ကစားရနိုင်တပ်ပန္နအလုံးစုံသောဥစ္စာနဲ့၎င်းအတ္တနာပြီးမိမိနဲ့၎င်းသဟတကဝယောဒနာပရာဇေယောအကျင့်ဥစ္စာရှုံးခြင်းသည်အတ္တိရှိအယံကလိဥစ္စာဤဥစ္စာရှုံးသောအဖြစ်သည်အပမတ္တကေအပမတ္တကောအနှဲငယ်မြတာသည်တဲ့နော်အဲ့တော့ကျွေးရန်ကစားမယ်ဆိုတာကိုယ်ပါစက်နဲ့ကိုယ်စားတယ်ရှုံးသွားရင်ပတ်စံပဲရှုံးတာအဲ့ဒီလိုရှုံးတာကဒါမပြောမှတော့ဘူးတဲ့နော်ယောအကျဉ်သူသည်သူကတိသူကောင်းစွာကျင့်သူတို့၌မနန်စိတ်ကိုဘရောနေဖြည့်စည်းညာနော်ကောင်းစွာကျင့်သူတို့သူတော်ကောင်းတွေအပေါ်မှာပြင်မမယ်ဖြည့်စည်းမယ်ဆိုလို့ရှိရင်အဲ့ဒီလိုပြင်မတဲ့ပုဂ္ဂိုလ်သာလျှင်တကယ်ဆုံးရှုံးခြင်းမျိုးဆုံးရှုံးတာနော်အခုနကျွေးရကစားတဲ့ဆုံးရှုံးတာပြန်ရှာလို့ရတယ်ဒီဥစ္စာခုနလိုကောကလိကယဟန်လိုငရဲကြတဲ့အဖြစ်မျိုးရောက်သွားတာခုနကောကလိကယဟန်ဆိုရင်မြတ်စွာဘုရားက၃ချိန်တိုင်မြေတားပြီးတော့ရင်သူ့ကိုအမြင်မှန်ရစေတာပေါ့နော်သွားပြီးတော့တောင်းမှန်လိုက်ရင်သူဒီငရဲကိုရောက်မှာမဟုတ်တော့အခုကျတော့တောင်းလဲတောင်းမမှန်ဘူးမြတ်စွာဘုရားပြောတဲ့၃ချိန်တိုင်ပြောတာကိုလည်းပဲမနာခံဘူးလိုက်လဲမလိုက်နာဘူးယူလဲမဆိုင်ဘူးအဲ့ခါကျတော့သူအဲ့ဒီအကုသိုလ်ကံရဲ့အကျိုးကိုချက်ချင်းပဲခံစားလိုက်ရတယ်သူပြမတဲ့ပုဂ္ဂိုလ်တွေကတာမန်ပုဂ္ဂိုလ်လားဆိုတော့မဟုတ်ဘူးတကယ်အက္ခလာဝကအရိယာပုဂ္ဂိုလ်ကြီးတွေပါမကံယုံမှာတော့ဝါစင်စနှုတ်ကို၎င်းမနှင်စစိတ်ကို၎င်းမတိတာရစောက်တည်အရိယာကလေးအရိယာပုဂ္ဂိုလ်တို့ကဲ့သို့သူမိုက်သည်နော်အဲ့တော့ကိုယ့်ရဲ့နှုတ်ကို၎င်းကိုယ့်ရဲ့စိတ်ကို၎င်းစောင့်တည်ရဆိုတာကိုယ့်ရဲ့ဒီသူတစ်ပါးကိုပြစ်မှားဖို့ပဲစိတ်ကဖြစ်နေတာပေါ့လေအရိယာကရဟိအရိယာပုဂ္ဂိုလ်ကဲ့သို့သူမိုက်သည်ယန္နိရိယအကျင့်ရဲ့သူဥမေတိကဲ့ရောက်ရ၏နိဒဗုဒ္ဓတို့ဤကဟန္တာနာတတံစတ္တိန်တတိ36ခုဟောဒါတော့ငရဲတွေတတံကိုပြောပြတယ်အဲ့တော့ကိုယ့်ရဲ့စိတ်ကိုခုနကောကလိကဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကိုဒီသူတော်ကောင်းတွေကိုပြင်မာမှုပဲစိတ်ကိုအမြဲတမ်းစောင့်တည်ထားတော့အဲ့သူတော်ကောင်းတွေကိုပြင်မာမိတယ်ပြင်မာမိတော့အဲ့ပြင်မာမိတဲ့အကုသိုလ်ကံငရဲမှာသွားပြီးတော့ခံစားရတယ်အဲ့ငရဲတွေရဲ့တတံကခုနမြတ်စွာဘုရားဥပမာပြောပြတာတတံဘယ်လောက်ရှိလဲဆိုတာနှစ်ပေါင်းအရာထောင်တသိန်းစသည်ဖြစ်ပြောဖို့ခဲရင်တယ်တဲ့နော်အများကြီးကိုရှိတယ်ပေါ့အဲ့ဒါဒါကြည်ချင်းအပြင်ဦးဇင်းတို့ဟာမလုပ်ရမလဲနှုတ်ဆောင်စည်းရမှာပေါ့နော်နောက်ကွန်ကလီကောမနာဘဒုမနိရိဥပမနဓမ္မတဘာယကမ္မထာသမုဋ္ဌာပေတော့အဲ့တော့ဒီဒါကောကလီကနဲ့ပတ်သက်ပြီးတော့ရင်အဲ့ဒီယဟန်တွေကကောကလိကယဟန်ဟာနော်ဒီရှင်သာရိပုတ္တရာနဲ့အရှင်မမောက္ကလန်တို့ကိုပြင်းမာတဲ့အကုသိုလ်ကံကြောင့်ငရဲကိုကြာသွားရတယ်အဲ့တော့ကိုယ့်ရဲ့ပါဇက်ကိုယ့်ရဲ့နှုတ်ကိုပဲအမိပြုပြီးတော့ရင်ပျက်စီးခြင်းတို့ရောက်သွားတယ်ဆိုတဲ့အကြောင်းယဟန်တွေကစကားပြောနေကြတာအဲ့စကားပြောနေတာကိုမြတ်စွာဘုရားကြားတော့မြတ်စွာဘုရားရောက်လာပြီးတော့ကာယနုဋ္ဌဘိက္ခဝေဣတရိကထာယတန်နိသိဏကဲဘာတွေပြောနေကြတာတော့ဒီမှာစုနဲ့ဘာ
ဘာရင်းများပြောနေကြတာလဲဆိုတော့မြတ်အဲ့ယဟန်တော်တွေကမြတ်စွာဘုရားတပည့်တော်တို့ဒီကောကာလိကအကြောင်းကိုပြောနေကြတာပါဗျာတဲ့နော်ကောကာလိကဆိုတာခုနကငရဲကြသွားတဲ့ကောကာလိကအဲ့တော့မြတ်စွာဘုရားကနာဘိကေဝဣဒံနေဝပုံပေပြီးကောကာလိခောဘိကောအတနောမုခမေဝနေလာယနတ်တော်ယဟန်တို့တဲ့ဒီကောကာလိကယဟန်ကအခုမှကိုယ့်ရဲ့နှုတ်ကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့နှုတ်ကိုအမိပြုပြီးတော့ပျက်စီးရမဟုတ်ဘူးတဲ့ရှေ့တုန်းကလည်းပျက်စီးဘူးပြီဆိုတော့သူ့ရဲ့အခုတခါငရဲကိုကြာသွားတယ်ဒီငရဲမတိုင်ခင်အခုအဲ့ဒီဘဝမတိုင်ခင်အရင်ဘဝတွေလည်းပဲဒီလိုပဲသူ့ရဲ့နှုတ်ကိုအကြောင်းပြုပြီးတော့ဟင်ပျက်စီးခဲ့တယ်ဆိုပြီးတော့မြတ်စွာဘုရားကယဟန်တော်တွေကတောင်းပန်တဲ့အတွက်အဲ့ဒီကောကာလိကငရဲကြာသွားတဲ့ကောကာလိကယဟန်ရဲ့အတိတ်ကိုထပ်ပြီးတော့မြတ်စွာဘုရားဟောပြတယ်ဦးဇင်းတို့အကုန်ကြားဘူးပြီးသားဟိုဟင်းနာနှကောင်နဲ့လိတ်အကြောင်းကြားဘူးမလားဟင်းနာနှကောင်ကဒုက္ခလေးဒုချောင်းလေးနဲ့လိတ်ကိုသူတို့နေတဲ့နေရာခေါ်သွားတာလေလိတ်ကနှုတ်မဆောင်ကြည့်တော့ကောင်းကင်ပြန်သွားတဲ့အချိန်မှာပါဇက်ကနေပြောလိုက်တော့လိတ်ကအောက်မှာပြုတ်ကြပြီးတော့ဟင်းဒီဘဲဝင်သွားတာအဲ့မှာတော့အဲ့ဒါကိစ္စပလိတ်ဖြစ်ခဲ့တာဒါကောကလိကရဟမယ်အဲ့တော့မြတ်စွာဘုရားအဲ့ဒီဇတ်တော်ကိုမြတ်စွာဘုရားခုနရဟန်းတွေကိုပြန်ပြီးဟောပြတာဒွေဟန္တဘောတကဂောစရာယစရန္တာတိနသတ္တိဝိသလံကတ္တဝါအဲ့တော့ဒီလက်ရှိတဲ့နေရာကိုဟင်းနာတွေရောက်လာပြီးတော့ရင်သူတို့ဟိုတိရစ္ဆာန်ချင်းချင်းတတ္တဝါချင်းချင်းတိရစ္ဆာန်တွေချင်းချင်းအကျွမ်းဝင်သွားပြီးတော့ဟိုမိတ်ဆွေတွေဖြစ်သွားတော့ဒီဟင်းနာတွေနေတဲ့နေရာကိုသူ့အလဲခေါ်တာပေါ့သူ့ကိုလိုက်ခဲ့ဖို့ခေါ်တာဧကတိဝတ္တံနဲ့ကိစ္စပံပုဒ်တယ်ဒီနေ့ကျတော့ဒီဟင်းနာတွေကလက်ကိုမေးတယ်တမ္မမိတ်ဆွေတဲ့အမကဟိမဝန္တိစိတ်တကူဒစိတ်တကုတ်တောင်လို့ခေါ်တဲ့တို့ရဲ့တောင်ချီရင်းမှာကိစ္စနာကူကရွှေလိုင်ကူဆိုတဲ့နေရာရကြီးရှိတယ်တဲ့နော်ရမဏီရောဗတိသောတကယ့်ကိုမွေ့လျော်ဝယ်ကောင်းတဲ့အရာကြီးတဲ့နော်အဲ့ဒီအရာကြီးကိုငါတို့နဲ့အတူလိုက်မလားတဲ့ဆိုပြီးတော့ဟင်းနာတွေကဟင်းနာနှစ်ကောင်ကဒီလက်ကိုဖိမှန်တကပြုတာတမ္မအဟံကထံဂရိတာမိအဲ့တော့လိုက်မယ်တဲ့ငါလိုက်မယ်ဆိုပြီးတော့ဟိုကလိုက်ဖို့လက်ခံလိုက်တဲ့အခါကျတော့မယန်တန်နစ်နာမတကယ်လို့သူ့ကိုခေါ်သွားမယ်ဆိုရင်သူကတော့မသွားနိုင်ဘူးပေါ့သူတို့ဆက်နဲ့သူတို့ခေါ်သွားမယ်ဆိုရင်သူလိုက်မယ်တော့အဝေးကြီးဆိုတော့လိတ်သွားနေလိတ်ကလူကြီးကတော့ဟိုကကောင်းကင်ပြန်มาဆိုတော့တခါလာဒီဖြစ်နေတာဟိုဟင်းနာဒီမှာ drone ရင်ရှိတော့ drone ရင်နဲ့ခေါ်တာအဲ့တော့သူ့ကိုခေါ်သွားမယ်ဆိုရင်တော့လိုက်မယ်ပေါ့အဲဒါပေမဲ့တခုတော့ရှိတယ်ခေါ်သွားမယ်သင်ကိုငါတို့ခေါ်သွားမယ်ဒါပေမဲ့သင်ကတော့သင်ဘက်ကတာဝန်ကဘာလဲဆိုရင်နှုတ်ဆောင်စည်းရမယ်မုခာရခိတုံတခိတ်တတိအကယ်နှုတ်ကိုဆောင်စည်းမယ်ဆိုလို့ရှိရင်ငါတို့ကသင်ကိုငါတို့နေတဲ့အရက်ကိုခေါ်သွားမယ်ဆိုပြီးတော့အဲ့တော့လိတ်ကလည်းပဲလွယ်ကူကူပဲဝန်ခံလိုက်တာသူ့ရဲ့နှုတ်ကိုသူဆောင်စည်းမှာပေါ့အဲ့တော့မှဟိုကဒုတ်တချောင်းကိုရှာဧကန်ဒန္တကံကိစ္စပိနာဒန္တာတစ်ဖက်ဆုံးကဟင်္သာကောင်ကိုက်တစ်ဆယ်ဆုံးကဟင်္သာကောင်ကိုက်အလေကလိတ်ကကိုက်ပြီးတော့ရင်သူတို့နေတဲ့အရက်ကိုခေါ်သွားတာတန်တထာဟန္တိနနိယမန္နကာမဒွာရိကဒိဋ္ဌဝဒွေဟန္တာကိစ္စပံဒန္ဒေနဟရန္တိတိအာဟန္တုအဲ့တော့ကောင်းကင်ကပြန်သွားတော့ရောက်ပါနေပြီအဲ့တော့ကောင်းကင်ကပြန်သွားတော့အောက်ကကလေးတွေကဟိုမှာကြည်သန်းနေနော်ဟင်းနာနှစ်ကောင်ကလိတ်ကိုဟိုဟာပေါ့ဒုံးနဲ့ကိုက်ချပြီးတော့ခေါ်သွားတယ်လို့အဲ့ဒါလေးပြောတာကို तू ကသူ့ကိုရှုတ်ချတယ်ဆိုတဲ့သဘောမျိုးတက်ရောက်သွားတာမျိုးလိတ်ကမင်းတို့အပူပါလားဆိုတဲ့စကားမျိုးပြန်ပြောတာဒီစမောယတိမန္တဟာယကနေဒီရနော်ငါတကယ်ချင်းတွေကငါ့ကိုစောင်းသွားတာဒုံမာကန်ဣတ္တကိန်ဟောတိဒုဒ္ဒစေတကအဲ့တော့ငါတကယ်ချင်းတွေကငါ့ကိုခေါ်သွားတာမင်းတို့နဲ့ဘာဆိုင်လဲဆိုတဲ့ပြောမျိုးပေါ့အဲ့လိုပြန်ပြောတာအဲ့ပြန်ပြောတော့ဘာဖြစ်လဲပြုတ်ကြသူကပါဇက်နဲ့ကိုက်တာအဲ့ပြုတ်ကြပြီးတော့ရင်ဒီဘဲဝင်သွားတာဒီကဝေကတာယဗာရဏတိနဂရေရာဇနိဝေဒနတဥပရိပါကံတမ္ပတ္တကလေးတဲ့နော်ဓာတ္တဌာနတော်ဒန္တကံဝိသိစစ်တော်အာကန္တအာသင်္ကနေအာကသင်္ကနေပဋိတ္တဝါဒွေတာဘိစီမင်းရင်မြေမှာကြပြီးတော့သေးသွားတာအဲ့တော့
ဟိုဒါနှုတ်ဆောင်ပြီးလို့အဲ့တော့ကောကလိကအခုမှနှုတ်မဆောင်ကြည့်တာမဟုတ်ဘူးတဲ့နော်ဟိုလိပ်ဖြစ်တဲ့အချိန်ကလည်းနှုတ်မဆောင်ကြည့်လို့အဲ့လိုသေဝဲဝင်ခဲ့ရတယ်တဲ့နော်အဝတိအတ္တနဲ့ကိစ္စဘောပြဟရံခီရီသုတ်ကိတသမိန်ကထသမိန်ဝါစာယတကိယဝတိကိုယ့်ရဲ့နှုတ်ကိုကိုမဆောင်ကြည့်လို့သေဝဲဝင်ခဲ့ရတယ်တဲ့နော်သူ့ကိုကောင်းစွာသေဆောင်သွားတဲ့ဒီဟိုဟင်းနာနကောင်ရဲ့ဒုံချောင်းရဲ့ပေါ့နော်သုတ်ကိတသမိန်ကထသမိန်ဝါစာယတကိယဝတိအဲ့ဒီလိုဟိုစကားပြောလိုက်တဲ့အတွက်အဲ့ဒီသူ့ကိုသဲဆောင်သွားတဲ့ဒုက္ခနေလွတ်ကြပြီးတော့ရင်ကိုယ့်ကိုပြန်တတ်တယ်လို့ဖြစ်သွားတာဧတမိဒိဋ္ဌဝနဝနရဝီရိယတိဋ္ဌဝါစံပမုံစေကုသလနာတိဝေလပန္တိတနိဘဟုပါဏိနကိစ္စပံဗျာဒနံကတံတဲ့နော်အဲ့တော့စကားဆိုတာပြောတဲ့အချိန်မှာပြောရတယ်အချိန်နောက်ကျပြီးမှလည်းပြောတဲ့စကားကိုအချိန်နောက်ကျပြီးမှလည်းမပြောရဘူးအချိန်စောပြီးတော့လည်းပဲမပြောရဘူးအဲ့ဟိုစကားလည်းပဲတအားကြီးမပြောရဘူးတဲ့ကိစ္စပံဗျာဒနံကတံဒီဣမံဒုက္ခနိပါတိဘူးဘာနိဇာတကဝိဋ္ဌာတေတောဘေကဝေဘေကုဏနာမမုခတန်ယတိနာသမစာရိနာအနုတ္တိနာနေဗုဒ္ဓစိတ်တေနာဘဝိတ္တဗန္တိဟောတောဣမံကာရမဟာဆိုပြီးမြတ်စွာဘုရားကယောမုခတန်တယောဆိုတဲ့ခုနကာရလေးကိုဟောလိုက်တာနောက်ဒီမှာဘုဘာနိကဆက်ဆိုတာရှိသေးတယ်ဟိုစကားတအားများလို့ပေါ့နော်အဲစကားတအားမများနဲ့ဒါတအားပြောတတ်တဲ့ပုဂ္ဂိုလ်ပေါ့နော်အဲ့တော့စကားတအားပြောတဲ့ခါမှာအမှားတွေစကားပြောပါမှာပါတဲ့စကားတွေကဇာတိပြဆိုတာဆိုလိုမျိုးအဲ့တော့စကားကအချိန်မလွန်ငယ်အချိန်မတန်ငယ်လည်းမပြောရဘူးအချိန်လုံးပြီးမှလည်းပဲမပြောရဘူးနောက်ပြီးတော့ရင်ကျမ်းတဲ့စကားတွေလည်းပဲမပြောရဘူးတဲ့နော်အဲ့တော့အဲ့ဒီလိုစကားတွေတအားပြောမယ်ဆိုလို့ရှိရင်ကိစ္စပံပြဒနာကတခုနလိတ်လူပဲတဲ့ပျက်စီးခြင်းတို့ရောက်တတ်တယ်တဲ့နော်ပျက်စီးခြင်းတို့ရောက်တတ်တယ်တဲ့ဒီဘူဘာနိကဇက်ဆိုတာဒီကိစ္စပါဇက်ပါပဲနော်ဇေဒဝနေဝိရဏတော့ကောကလိကအာရဘကထေတိဒါကောကလိကကိုအကြောင်းပြုပြီးခုနကောကလိကယဟန်ကိုအကြောင်းပြုပြီးတော့ပဲမြတ်စွာဘုရားဟောတာအတိရေဘာနာနတိဗြမရတ္တိရိသံကာရိဏိဘောဓိတတောအမိဇကုလေမြတ်စွာဘုရားကဘုရားအလောင်းအဲ့အမှတ်မျိုးမှာဖြစ်ပြီးတော့ဝယပတ္တောတတ္တအတ္တဓမ္မနုသာနကောတဲ့နော်အကြောင်းအကျိုးပြပြီးတော့ဆုံးမတတ်တဲ့တရားသူကြီးလူနေရာမျိုးမှာဖြစ်တာပေါ့ဘုရားအလောင်းကသောမနာရာဇာဘူပါဏိဟောဒီတတမိန်သောမနာရာဇာ तू ကမင်းရဲ့အမတ်ကြီးเนาะအကြောင်းအကျိုးပြပြီးတော့ဆုံးမတတ်တဲ့မင်းရဲ့ပညာရှိအမတ်ကြီးဖြစ်တဲ့အချိန်မှာအဲ့သူ့ရဲ့ဘယင်ကဘာလဲဆိုတော့ဘူပါဏိဟောဒီတယ်အရင်စကားများတယ်ဘလောက်တောင်စကားများလဲဆိုရင်တတမိန်ကထင်တေတဲ့အင်ဂျင်တံဝဇနတအောက်ကသောနာမနတ်ထီတဲ့ဘေးလူဝင်ပြောလို့မရတချို့စကားပြောတဲ့ခါကျတော့ရေပတ်မုံလို့ပြောတယ်မလားဘေးလူကအဲ့ဒါခေါင်းညှိပြီးတော့လိုက်ပြီးတော့ဟဲ့ဘေးလူပြောဖို့အခွင့်ကိုမရှိဘူးအဲ့လိုအခွင့်မရှိဘူးအဲ့သူ့ရဲ့ဘုရင်ကလည်းအဲ့လိုပဲအင်ဂျင်တဝသနတအောက်ကသောနာမနတ်ထီအခွင့်ကိုမရှိဘူးတဲ့ဘေးလူတွေပြောဖို့အခွင့်ရမရှိဘူးသူကစကားတားများတာဘာလို့လဲဆိုအဲ့ဗာရဏသီပြည်ရှင်မင်းအဲ့တော့ဘုရားအလောင်းကအကြောင်းအကျိုးပြပြီးတော့ဆုံးမတတ်တဲ့အမတ်ကြီးဖြစ်တာပညာရှိအမတ်ကြီးဘုရင်ရဲ့ပညာရှိအမတ်ကြီးဖြစ်နေတဲ့အချိန်ဘောဓိတတ္တောတဲ့နော်ဘုရားလောင်းတန်တတံဘူပါဏိတံဝါရိတုကမောဧကံဥပါယဝိဥပါဒါရင်တော်ဝိစရတိမြတ်စွာဘုရားဒီဘုရားအလောင်းအမတ်ကြီးကလည်းပဲဒီဘလို့ဒီငါဘယင်ဘလို့ဆုံးမမလဲဒီစကားတားများတာဘလို့တားမြရမလဲဆိုပြီးအဲ့တော့နီလဥပ္ပတမြင်ရှားပြီးလှည့်လည်သွားလာနေတာတသမိန်စာကားလေးဟိမွန်တာပတိတိဧကသမိန်တရေကိစ္စဘောဝတ္တိဒွေဟန္တာဘောတကအခုနာဟင်္သာဆက်ခောဇရာယစရဏတေနသတ္တိနဲ့ဝိန္ဒတာအကံတုနော်သောဒလဝိန္ဒတာခုနဒီဟင်္သာဆက်ကိုဟိုဟင်္သာဆက်ကအဲ့အချိန်မှာ
ဘယင်းကြီးကဟင်းသားတွေရဲ့ဇာတ်ကြောင်းလေးကိုကြားတယ်အဲ့ဒီလက်ထက်မှာအဲ့ဒီဘယင်းဘုရားလောင်းအမကြီးဖြစ်တဲ့အချိန်ဒီဟွာကဟင်းသားဇက်ကလည်းအဲ့ဒီလက်ထက်မှာပဲထင်ပါလေကြည့်ရတယ်မယန္တန်ကင်းတော်ကမိတ်တာမှာတမ္မကိစ္စပအမကဟိမဝန္ဒီစိတ်တကုတပပ္ပတတလေကေစနာကုအာယဝဒနာဌာနရမဏီယောပရိသောကိစ္ဆာတိအမကံတတ်တယ်အဟံကိန္တိကတ္တဝကမိတ်နာမတိမယန္တန်ကင်းတော်ကမိတ်နာမသစေတွံမုခံရခိတုံတခိတံမှာကတ္တစီကိဉ္စီနာကထိတတိတိရခိနာမိတာမိဂိတဝမံကိစ္စတာတိတေနာဒုန်ဒီဝတ္တဝဧကံတန္တကံကိစ္စပေနာဒန္တာပိတဝလယံတန္တဥဘောကောတိယံတန်သိတဝအာကသံပက္ခန္တံတုပက္ခန္တိန်တုတန္တထာဟံတိနိယမာနကာမဒါရကဒိဋ္ဌဝကာမဒါရကဒိဋ္ဌဝဒွေဟန္တာကိစ္စပံဒန္တကေနဟရန္တိတိအဟံတုကိစ္စဘောယတိမံတဟာယကနိန္တိတုံမာကဣဋ္ဌကိဉ္ဒုဒ္ဒစေတကတိဝတ္ထုကာမောဟန္တာနတိကဝေကတယဘာရဏတိနဂရေရာဇနိဝေဒနတဥပရိပါကံတမ္ပတ္တကာလေဓာထဌာနတောဒန္တကံဝိသစ္စတောအာကာသင်္ကနေပဋိတဝဒွေဘာကောဟောတိကိစ္စဘောအာကာတိပဋိတဝဒွေရာဘိနာတိအင်္ဂကောလာဟလဟောတိအခုနလိမ့်နဲ့လိမ့်ကပြုတ်ကြတာအခုဒီဘာရဏတိမင်းနော်ဖះလောင်းအဲ့ချိန်မှာပညာရှိမှကြီးဖြစ်နေတဲ့အချိန်အဲ့သူတို့မင်းရင်မမြင်မှာပြုတ်ကြတာအဲ့ဒါကိုဘုရင်ကကြားသွားတဲ့အခါကျတော့ရာဇာဘောဓိတတ္တအာဒါယဘုရင်ကဗာရဏသီပြည်ရှင်မင်းကဖះလောင်းဒီပညာရှိအမတ်ကြီးကိုခေါ်ပြီးတော့အမိစ္ဆကဏပရိဟုတော်တန်ထာနံကံတော်ကိစ္စပံဒိဋ္ဌဝဘောဓိတတ္တပုတ်စီနော်အမတ်တွေခေါ်ပြီးတော့ဘုရားလောင်းမှာအပါဝင်ပေါ့အဲ့ဒီလိပ်ပြုတ်ကြတယ်ဟောသွားကြည့်လိပ်ပြုတ်ကြတဲ့နေရာသွားကြည့်ပြီးတော့ဘုရားလောင်းကိုမေးတာဘောဓိတတ္တပုတ်စီတဲ့ပဏိတာကိန္တိကတ္တဝအင်္ဒပတိတော်ဒီလိပ်ကဘလို့လို့ပြုတ်ကြတယ်ဘယ်ရမေးလားကိန္တိကတ္တဝအင်္ဒပတိတော်တဲ့ဘောဓိတတ္တစိရပတိကင်ခောဟံရာဇာနံဩဝရိတုကမောမာဥပါယံဥပါဒါရင်တော်စရာမိဘုရားလောင်းအမကြီးပညာရှိမကြီးရလည်းပဲသူကဒီဘယင်ကိုဘလို့ဆုံးမမလဲဒါရလုံးလို့ခုလည်းတော့ဆက်စုတာပဲလေဘလို့ဆုံးမမလဲလိုက်ပြီးတော့ရင်နီလန်ဥပဒမင်ရှားနေတာအမှသွားပြောရင်အကွက်ဝင်သွားတော့ဣမိနာကိစ္စဝေနာဟန္တိတတ်တယ်ဝိတာတော့အဲ့တော့လိတ်ကအကြောင်းကိုအကြောင်းစုံကိုမြတ်စွာဘုရားလောင်းပညာရှိတယ်ဆင်းချင်းကြည့်လိုက်တာပါနော်ဆင်းချင်းကြည့်လိုက်တော့ဒါကောင်းကင်ကပြုတ်ကြတယ်ရိုးရိုးတန်းတန်းတော့ပြုတ်ကြမဖြစ်နိုင်ဘူးဒီပုံဒီနည်းတော့ပြုတ်ကြတာဖြစ်နိုင်တယ်ဆိုပြီးတော့သူကဘယင်ကိုပြောပြတာပြောပြပြီးတော့ရင်အာမမဟာရာဇာအတိမုခရာနာမအပရိယန္တဝဆနာဧဝရူပံပုဒုက္ခံပါပုဏ္ဏန္တိတဲ့မြတ်စွာဘုရားပြောတဲ့ဘုရားလောင်းပြောတဲ့စကားလေးကဘာပြောလဲဆိုတော့မဟာရာဇာအတိမုခရာနာမနော်အလွန်ဟိုပေါ့စကားပြောတဲ့ပုဂ္ဂိုလ်တွေဆိုတာတဲ့အလွန်စကားပြောတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုလဲဆိုတော့အပရိယန္တဝဆနာအတိုင်းရှိမရှိပါနော်စကားအလွန်များတဲ့ပုဂ္ဂိုလ်တွေကအဲ့လိုပဲဒုက္ခရောက်တတ်တယ်ဆိုဒီလက်အကြောင်းလေးကိုပြောပြတယ်ပြောပြပြီးတော့ခုနကအဝဒိတအတ္တနံကိစ္စဘောပြာရံခိတယ်ခုနလက်ကလည်းပဲအနှုတ်ကနေပြီးစကားဆိုလိုက်တဲ့အတွက်ကိုပြန်တတ်တာအဲ့ဒီဥစ္စာကိုမြတ်စွာဘုရားဒီဘယင်ကြီးကိုလည်းဒုက္ခမှာဖြစ်တာဆိုတော့အဘယင်ကြီးကိုလည်းပဲဒီကိစ္စပဆိုတဲ့ဝတ္ထုလေးနဲ့ပဲအဘယင်ကြီးကိုပြန်ပြီးတော့ဆုံးမတာပေါ့လေအဲ့တော့စကားအများကြီးမပြောဘူးပေါ့တချို့ဟုတ်တယ်စကားတအားပြောတဲ့ပုဂ္ဂိုလ်ကရေးပတ်မှုအောင်ပြောတယ်ဘေးလူကိုအခွင့်ကိုမပေးဘူးဘေးကလူကထိုင်းပြီးတော့ခေါင်းညှိပြီးတော့စကားပြောလဲကောင်းကြတာပေါ့နော်စီကပါကောဟုတ်တာရောမဟုတ်တာရောလူအများစိတ်ဝင်စားအောင်ပြောတတ်ကြတယ်အဓိကကတော့နှုတ်ဆောင်စည်းဖို့ပြောတာပါနော်ဒီကောကလိကဝတ္ထုကနှုတ်ဆောင်စည်းဖို့နှုတ်ဆောင်စည်းတဲ့အခါမှာနှုတ်ဆောင်စည်းတော့မကောင်းတဲ့အကုသိုလ်တွေလည်းပဲမပြောပြတော့ဘူးအခုနနှုတ်ကိုမဆောင်စည်းတဲ့အတွက်အခုနကောကလိကတကယ်အကုသိုလ်အကြီးကြီးလည်းပဲလွန်ကျူးနိုင်တယ်လို့အကုသိုလ်သေးသေးလေးတွေရောဒုက္ခရောက်နိုင်တာပေါ့နော်ကိုယ့်ကိုပြန်တတ်တဲ့အဖြစ်မျိုးတွေလည်းပဲရောက်နိုင်တာကြီးအများကြီးတချို့နှုတ်ကြောင့်ဗါတဲ့ဒီ
လက်ကြောင့်ကြည်ဆိုတာရှိတယ်လေတကယ်ပေါ့နှုတ်ကြောင့်လည်းပဲဒေကြရတာလေးရှိယောမုခတန်ရတော့ဘိက္ခုမန္တပါဏိအနုတ္တရောအထင်ဓမ္မစတိမိတိမရုဒံတတ္တပါဏိတံတဲ့နော်နှုတ်ကိုစောင့်ကြည့်ရမယ်တဲ့စကားပြောတဲ့အခါမှာမန္တပါဏိပညာနဲ့ရှင်းပြီးတော့ပြောရမယ်အနုတ္တရောတည်ကြည်ရမယ်တဲ့နော်အထင်ဓမ္မစတိမိတိကိုပြောတဲ့စကားဟာအကျိုးစီးပွားလည်းပဲလူတစ်ပတ်သားဟုတ်အတွက်အကျိုးလည်းပဲရှိရမယ်အဲ့ဒါဆိုရင်ကိုယ့်ရဲ့စကားဟာချိုးမြေကောင်းမြတ်တဲ့အရာနဲ့တူပါတယ်တဲ့နော်ဒါကဘာလဲကောဂလိကဝိထုနောက်တစ်ခုကဓမ္မရာမဝိထုအဲ့ဒါလေးဆိုတော့ဓမ္မာရာမောဓမ္မရန္တောဓမ္မအနုဝိစိန္ဒယံဓမ္မအနုတ္တရံဘိက္ခုသတ္ဓမ္မာနပရိဟာယတိဓမ္မာရာမောဓမ္မရန္တောဓမ္မအနုဝိစိန္ဒယံဓမ္မအနုတ္တရံဘိက္ခုသတ္ဓမ္မာနပရိဟာယတိဓမ္မာရာမောဓမ္မရန္တောဓမ္မအနုဝိစိန္ဒယံဓမ္မအနုတ္တရံဘိက္ခုသတ္ဓမ္မာနပရိဟာယတိဆိုကြဓမ္မာရာမောဓမ္မအနုဝိစိန္ဒယံဓမ္မအနုတ္တရံဘိက္ခုသတ္တမနာပရိယာယတိအနက်ကလေးဆိုယောဘိက္ခုအကျဉ်ယဟန်သည်ဒီကာရာထဲမှာဆိုရင်ရှိတယ်ကာရာထဲမှာဒါဒီကာရာလေးထဲမှာယောဘိက္ခုတွေ့တာယောပါဘူးနော်ဘိက္ခုလေးပါတယ်ဘိက္ခုလေးမပါဘူးလားမပါဒုတိယဘိက္ခုလေးပါအဲ့ဒါအဲ့ရှေ့လေးမှာယောလေးထည့်တာလေအဲ့ဒါယောဘိက္ခုယောဘိက္ခုအကျဉ်ယဟန်သည်တဲ့ယောဘိက္ခုအကျဉ်ယဟန်သည်ဓမ္မာရာမောသမထဝိပဿနာကမ္မထ၌မွေလျော်ခြင်းရှိသည်ဓမ္မာရာမောတရား၌မွေလျော်ခြင်းရှိသည်ပဲเนาะအဲ့တော့သမထဝိပဿနာတရားအားထုတ်နေတဲ့လူဆိုရင်သမထဝိပဿနာတရား၌မွေလျော်ခြင်းရှိသည်ပေါ့ဒါနကုသိုလ်ကောင်းမှုဆိုတဲ့အမှုတွေဆိုရင်ဒါနကုသိုလ်ပေါ့သီလကုသိုလ်ကောင်းမှုတွေမှာမွေလျော်ရင်သီလကုသိုလ်ပေါ့အဲ့တော့ဓမ္မာရာမောကတော့တရားနိုင်မွေးလျော်ဆိုရင်တရားတွေမှန်သမျှအကုန်လုံးပေါ့နော်ဒီမှာနေတဲ့ဆရာတော်ကတော့သမထဝိပဿနာကမ္မထ၌မွေးလျော်ခြင်းရှိသည်သမထဝိပဿနာကမ္မထ၌မွေးလျော်ခြင်းရှိသည်ဓမ္မရန္တောသမထဝိပဿနာဓမ္မ၌နှစ်သက်ခြင်းရှိသည်သမထဝိပဿနာတရား၌နှစ်သက်ခြင်းရှိသည်ဓမ္မရန္တောသမထဝိပဿနာတရား၌နှစ်သက်ခြင်းရှိသည်သမထဝိပဿနာတရား၌နှစ်သက်ခြင်းရှိသည်ဒီဥစ္စာလေးကပါဠိထဲမှာမရှိဘူးဟုတ်တဝါဖြစ်၍လို့ထည့်ပြရတယ်ဟုတ်တဝါဟာရီတစ်ချောင်းနဲ့တဝါဆွဲရေးချအဲ့ဒါဟုတ်တဝါဟုတ်တယ်ဥတဝါမဟုတ်ဟုတ်တဝါဟုတ်တဝါဖြစ်၍ဓမ္မရန္တောသမထဝိပဿနာဓမ္မ၌နှစ်သက်ခြင်းရှိသည်ဟုတ်တဝါဖြစ်၍ဓမ္မရန္တောသမထဝိပဿနာတရား၌နှစ်သက်ခြင်းရှိဟုတ်တဝါဖြစ်၍နောက်ကဓမ္မလေးကိုပြီးမယ်ဓမ္မသမထဝိပဿနာတရားကိုသမထဝိပဿနာတရားကိုအနုဝိစိန္ဒယံအဖန်တလဲလဲကြံခြင်းစင်ကြင်ခြင်းနှလုံးသွင်းခြင်းရှိသည်အနုဝိစိန္ဒယအဖန်တလဲလဲကြံခြင်းစင်ကြင်ခြင်းနှလုံးသွင်းခြင်းအဲ့တော့အခုဥပဒနာတရားအားထုတ်တယ်ဆိုဘာလုပ်တာအနုဝိစိန္ဒယလုပ်တာပဲနော်အဲ့ဒါခုတော်ကြီးတို့ဆိုတော့နန္ဒာကြီးကတရားထိုင်တယ်အဲ့ဒါဘာလုပ်တာလဲအနုဝိစိန္ဒယ
အဖန်တလဲလဲကြံစီခြင်းစင်ခြင်းနှလုံးသွင်းတယ်နော်အဲ့ဒါအနုဝိစိန်တရားလောက်တာပဲဓမ္မသမထဝိပဿနာတရားကိုအနုဝိစိန်တရားအဖန်တလဲလဲကြံခြင်းစင်ခြင်းနှလုံးသွင်းခြင်းရှိသည်နောက်ထပ်ဓမ္မနောက်မှာအောက်မှာဓမ္မတရားကိုဒီမှာလည်းပဲသမထဝိပဿနာတရားကိုအနုတ္တရံအဖန်တလဲလဲအောက်မေ့ခြင်းရှိသည်ဟောတိဖြစ်၏အဲ့ဒါဂါရာထဲမှာရှာလို့မတွေ့ရင်အဲ့ဒါထည့်ပေးရနော်ဘေးကနေထည့်ပေးရဟောတိဖြစ်၏အဲ့ဒါအဖန်အနုတ္တရံအဖန်တလဲလဲအောက်မေ့ခြင်းရှိသည်ဟောတိဖြစ်၏သောဘိက္ခုထိုယဟန်သည်အဲ့ဒါပါဠိမှာကျတော့ယောဘိက္ခုရှိရင်အဲ့နောက်ထပ်သောဘိက္ခုကတော့အဲ့ဒါရှိရတယ်ဤယဟန်သည်မဟုတ်ဘူးဤယဟန်သည်ဆိုရင်ဒါဘေးယဟန်လဲနောက်တစ်ခါပြန်ပြီးတော့တိကျအောင်ပြန်ပြောတယ်ထိုယဟန်သည်ပေါ့ဒီယဟန်ပေါ့နော်အဲ့လိုမျိုးသောဘိက္ခုထိုယဟန်သည်သတ္ဓမ္မာဘောဓိပက္ခိယတရားလောကုတ္တရာတရားမှာနပရိဟာယတိမဆုတ်ယုသတ္ဓမ္မာသူတော်ကောင်းတရားမှာသူတော်ကောင်းတရားဆိုတာဘာလဲဘောဓိပက္ခိယတရား39ပါးလောကုတ္တရာတရား9ပါးအဲ့ဒီဟာတွေကနေပြီးတော့ရင်မယုတ်လျော်ဘူးဆိုတော့နော်အဲ့ဒီလိုနေမယ်ဆိုလို့ရှိရင်တရားနိုင်မွေ့လျော်ပြီးနေမယ်ဆိုရင်အချိန်တိုင်းရင်တော့ဘာဖြစ်မလဲမယုတ်လျော်ဘူးဆိုရင်လောကုတ္တရာတရား9ပါးမှာမယုတ်လျော်ဘူးဆိုရင်လောကုတ္တရာ9ပါးဟာမက်ဖို့နိဗ္ဗာန်ဆိုတော့ဒါဆိုရင်မက်ဖို့ကိုအာယုံပြုမက်ဖို့ကိုမျက်မှောက်ပြုမက်ဖို့ရပြီးတော့ရင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်လို့ဒါလူရင်းချုပ်ကြတယ်နော်အဲ့တော့အနက်ကလေးဆိုယောဘိက္ခုအကျဉ်ယံသည်ဓမ္မာရာမောသမထဝိပဿနာကမ္မထ၌ဝိလေယောခြင်းရှိသည်ဓမ္မရန္တောသမထဝိပဿနာဓမ္မ၌နိတ္တခြင်းရှိသည်ဟုတ်တဝါဖြစ်၍ဓမ္မသမထဝိပဿနာတရားကိုအနုဝိစိန်တရားဗန္တလဲလဲကြံခြင်းစင်ခြင်းနှလုံးသွင်းခြင်းရှိသည်ဓမ္မတရားကိုအနုတ္တရံဗန္တလဲလဲအောက်မေ့ခြင်းရှိသည်ဟောတိဖြစ်၏အဲ့တော့သောဘိက္ခုထိုယဟန်သည်ဆိုဘယ်ယဟန်လဲဆိုခုနတရားမှာမွေးလျော်တဲ့ပုဂ္ဂိုလ်တရားကိုနှင့်တဲ့ယဟန်သမထဝိပဿနာကိုဖန်တလဲလဲစင်ခြင်းနှလုံးသွင်းတဲ့ယဟန်ဖန်တလဲလဲအောက်မေ့တဲ့ယဟန်အဲ့ယဟန်ကိုပြောတာသောဘိက္ခုထိုယဟန်သည်သတ္ဓမ္မာဘောဓိပက္ခိယတရားလောကုတ္တရာတရားမှာနပရိဟာယတိမဆုတ်ယောပါဠိကုသိုလ်အနက်ကုသိုလ်အဲ့တော့ဓမ္မာရာမောတိဣမံဓမ္မဒေသနာတတ္ထာဇေတဝဏီဝိဟရန္တောဓမ္မာရာမထေရံအာရပတထေတိဓမ္မာရာမမထေကိုအကြောင်းပြုပြီးတော့ဟောတာတဲ့နော်အဲ့တော့တတ္ထာရကိရဤရောမေစတုမာတိစေနပရိနိဗ္ဗာနဘုံတိမြတ်စွာဘုရားဟာတဲ့နော်ဒီကနေစပြီးတော့ဒီကနေရည်တွေ့နောက်၄လကြာလို့ရှိရင်မြတ်စွာဘုရားပရိနိဗ္ဗာန်ဆံတော့မယ်လို့ယဟန်ကိုပြောတဲ့ခါကျတော့တတ္ထာရဣမေဣတောမေစတုမာတိစေနပရိနိဗ္ဗာနဘဝိတ္တိမေငါဤပရိနိဗ္ဗာန်ပရိနိဗ္ဗာန်တန်ကြီးနိဘဝိတ္တိလို့ငါရဲ့ပရိနိဗ္ဗာန်တန်ကြီးကဒီကနေစပြီးတော့ရင်နောက်၄လဆိုရင်ဖြစ်တော့မယ်ပရိနိဗ္ဗာန်ဆံတော့မယ်လို့ယဟန်ကိုပြောတဲ့အခါမှာယဟန်ကအာရောစီတေနေကသ
သဟတာဘိက္ခုတတ္ထာရပြိဝတိတော်ဝိစရိန္တုအဲ့တော့မြတ်စွာဘုရားထံကိုရောက်လာပြီးတော့ရင်တဲ့နော်မြတ်စွာဘုရားကိုချမ်းရမ်းပြီးတော့နေကြတာအဲ့ဒီအချိန်မှာတတ္ထပုရုဇနာဘိက္ခုအတုနိတန္တာရိလောနာတခိန္တုအဲ့ဒီလိုလာပြီးတော့ချမ်းရမ်းတဲ့အထဲတွေမှာပုရုဇဉ်ယန်းတွေလည်းပါတယ်အရိယာယန်းတွေလည်းပါတယ်ခုနမြတ်စွာဘုရားရဲ့တပိသသာဝကတွေလည်းပါတယ်အဲ့ဒီမှာပုရုဇဉ်ယန်းတွေအတွက်ကြတော့တဲ့ဘိက္ခုနိအတုနိတန္တာရိလောနာတခိန္တုမြန်မာလူတဲ့ပြန်တော့မြန်မာတွေကပြောတယ်ပါတယ်တော့ရေးရမစင်နိုင်ဟုတ်တယ်မလားရေးရမစင်နိုင်ဖြစ်ကြတယ်နော်ဟိုဘုရားအောင်ဆန်းပါတော်မူဘုရားအောင်ဆန်းလုံးချခံရတော့ဒီဘောတော်မူပါတော်မူတော့စာအုပ်တွေထဲမှာအဲ့လိုပေါ့လေဟိုပြည်သူပြည်သားတွေရေးရမစင်နိုင်ဖြစ်ကြတယ်အခုမြတ်စွာဘုရားသူလေးလာကြရင်ပြိဋိဘံပြုတော့မယ်လို့ပြိဋိဘံဆန်တော့မယ်လို့ပြောတဲ့အခါကျတော့အဲ့မှာပုရုဇဉ်ယဟန်တွေအတွက်ကြတော့ပါတယ်တော့အတုနိတန္တာရိသောနာတခိန္တုတဲ့နော်မျက်ရည်ကိုတားဆီးခြင်းကမစွမ်းနိုင်ဘူးတဲ့နော်မျက်ရည်မစင်နိုင်ဖြစ်ကြတာအဲ့ဒါအတုနိတန္တာရိသောနာတခိန္တုဆိုတာမျက်ရည်မစင်နိုင်ဖြစ်ကြတယ်ဘယ်သူတွေအတွက်လဲဆိုရင်ပုရုဇဉ်ယဟန်တွေအတွက်ခိနာတဝနံဓမ္မတံဝေကောအုံပစ္စည်းတဲ့နော်အာသောကုန်ခန်းတဲ့ယဟန္တာပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တွေအတွက်ကြတော့ဓမ္မတံဝေကတွေဖြစ်ကြဩမြတ်စွာဘုရားပြိဋိဘံဆန်တော်မူတော့မယ်ဆိုတဲ့အခါကျတော့တံဝေကတွေဖြစ်ကြပုရုဇဉ်ဆိုတော့ပုရုဇဉ်ရဲ့သဘောတဘာဝအတိုင်းဝမ်းနဲ့ကြရှိတော့ဝမ်းနဲ့လိုက်တာပေါ့နော်မျက်ရည်မစင်နိုင်အောင်ဝမ်းနဲ့ကြအဲ့တော့ယဟန္တာမထေရမြတ်တွေအတွက်ကြတော့ဓမ္မတံဝေကောအုံပစ္စည်းတရားတံဝေကတွေဖြစ်ကြတာအဲ့ဒီလိုတရားတံဝေကတွေဖြစ်တဲ့အထဲမှာအဲ့ဒီလိုပေါ့လေမျက်ရည်မစင်နိုင်ဖြစ်ကြတံဝေကတွေဖြစ်ကြတဲ့အထဲမှာနတ်ပေပိကိညုခောကရိတာမာတိဝက်ကဗန္နေနိနာဝိစရန္တိအဲ့တော့ငါတို့ဘာလုပ်ကြမလဲဆိုတော့ယဟန်နေအစုလိုက်ကလေးတွေတိုင်ပင်ကြတာပေါ့လေအစုလိုက်ကလေးတွေဖွဲ့ပြီးတော့ကဲဘာတွေလုပ်တဲ့လဲဘာလုပ်တဲ့လဲပေါ့နော်မြတ်စွာဘုရားကတော့နောက်လေးလကြာရင်ပြိဋိဘံဆန်တော့မယ်အဲ့တော့တို့ဘာလုပ်တဲ့လဲတို့ဘာလုပ်ကြမလဲဆိုပြီးတော့ရင်အုပ်စုလိုက်ကလေးတွေဖွဲ့ပြီးတော့တိုင်ပင်ကြတယ်အဲ့ဒီလိုတိုင်ပင်ကြတဲ့အထက်မှာဧကောပနဓမ္မာရာမောနာမဘိက္ခုနံတန္တိကနဥပသင်္ကမတိအဲ့ဒီမှာတပါးသောယဟန်သူပုရုဇဉ်မရှိသေးတယ်သို့တော့အဲ့ဒီယဟန်ရဲ့ဘွဲတော်ကိုကပါတယ်တော့ဓမ္မာရာမတဲ့အဲ့ဒီဓမ္မာရာမဆိုတဲ့ယဟန်ကတော့အဲ့ဒီလိုအုပ်စုလိုက်သူ့အုပ်စုလိုက်ဖွဲ့ပြီးတော့ရင်သူတို့တိုင်ပင်ကြတဲ့အုပ်စုတွေယဟန်အုပ်စုရှိတဲ့ယဟန်တွေရှိကိုသူကသွားပြီးတော့ရင်မချင်းကပ်ဘူးအဲ့ဒီယဟန်တွေရှိကိုမတော်သူကဘာလဲပဲနေတာဥပမာမြတ်စွာဘုရားပြိဋိဘံဆန်တော့မယ်ဆိုတာကိုသိလို့ကျန်တဲ့ယဟန်တွေမျက်ရည်မစင်နိုင်ဖြစ်တဲ့အချိန်သူကတော့ဝမ်းနေတာလေဝမ်းနေကြောင်းလည်းသူကမပြဘူးပေါ့တပါးလေးပဲနေတယ်သူတပါးလေးနေတာကဘိက္ခုကြီးကိန်းအောင်တော့ဒီဥစ္စာမှနာအဲ့တော့တပါးလေးနေတဲ့ခါကျတော့ကျန်တဲ့ယဟန်တွေကသူ့ကိုမေးကြတယ်ပေါ့နော်သူတို့နဲ့လည်းလာပြီးတော့ရင်မပူပေါင်းဘူးဘာမှလည်းကောင်းရင်ဆိုကြီးလည်းမပြောဘူးဝမ်းနေကြောင်းလည်းမပြတဲ့ခါကျတော့ကျန်တဲ့ယဟန်တွေကသူ့ကိုကိန်းအောင်တော့ဘယ်လိုလဲငါချင်းအရှိရတဲ့ဘောကဘယ်လိုလဲလို့မေးတော့ကားလည်းပြန်ပြီးတော့ရင်မပြောဘူးပြန်ပြီးတော့စကားအတုံးလည်းမပေးဘူးနော်ပฏิဝေစနံပြီးအတ္တတော်ကစကားအတုံးမပေးဘူးဆိုတာကပြန်ပြီးတော့ရင်စကားပြန်လည်းပြန်ပြီးတော့မပြောဘူးမပြောဘဲနဲ့တတ္ထာကိတသရုမာတိစေနပြိဋိဘယေတတိသူ့အကောင်းထဲမှာဘာရောက်နေလဲဆိုတော့မြတ်စွာဘုရားဟာဒီကအခုကနေစနောက်၄လလွန်လို့ရှိရင်ပြိဋိဘံပြုတော့မယ်အဟိဉ္စမိအဝိတ္တရာကောငါလည်းပဲအဝိတ္တရာကောဒါကမကင်းသေးဘူးငါမှကိလေသာတွေတန်လန်းကြီးရှိသေးတယ်ဒါကကင်းတဲ့ယဟန္တာလည်းပဲမဖြစ်သေးဘူးတတ္တိဒရမာနေယေဝဝါယမိတ်တဝအရဟတပပုနိတာမိနောက်မြတ်စွာဘုရားသက်ရှိထင်ရှားရှိနေတဲ့အချိန်မှာကိုပဲငါယဟန်နော်ယဟန္တာဖြစ်အောင်ပေါ့နော်အရဟတဖို့ရအောင်ငါအားထုတ်ရမယ်ဆိုတဲ့အကြံစီပဲသူ့ရဲ့စိတ်ထဲမှာရှိတာဒါကိုတော့သူများတွေကိုထုတ်မပြောဘူးထုတ်မပြောတော့သူကအဲ့ဒီလိုအားထုတ်ဖို့ပဲရှိနေတော့တခြားရန်နေနဲ့လည်းပဲသွားပြီးတော့ရင်မပူပေါင်းဘူးသွားတိုင်မင်တာဆွေးနွေးတာအဲ့ဒါတွေလည်းမရှိဘူးအဲ့တော့တခြားရန်တွေကသူ့ကိုမကြည့်နိုင်ဘူးပေါ့လေဒီလောက်မြတ်စွာဘုရားပြိဋိဘံပြုလို့မယ်ဆိုတာတော့မှဝမ်းနေချောင်းမပြနော်ဘာမှကုပေါင်းလောက်မှလည်းမရဘာအကြံဉာဏ်မှလည်းမရဆိုတော့အခါကျတော့အင်္ဂောဝဝိရဏံတော်တတ္ထာတာဒေတိတံဓမ္မအဝိစေတိစိန်တေတိအနုတ္တရတိအဲ့တော့တပါးတည်းပဲနေပြီးတော့ရင်နော်
မြတ်စွာဘုရားဟောကြားတဲ့တရားတွေကိုဆင်ခြင်ပြီးတော့ရင်အမှတ်ရပြီးတော့နေတာပြောမယ်ဆိုရင်တရားအထုတ်နေတယ်ပေါ့နော်မြတ်စွာဘုရားဟောကြားထားတဲ့တရားတွေကိုဆင်ခြင်ပြီးတော့နေတယ်ကြံစည်ပြီးတော့နေတယ်အနုတ္တရတိအမှတ်ရပြီးတော့တပါးလည်းနေတယ်တဲ့ဘိက္ခုတထာဂတနာအာရောစီတုအကြရကယန္တိယကျန်တဲ့ယန္တိယမြတ်စွာဘုရားသွားလျှောက်တယ်မြတ်စွာဘုရားတဲ့ဗန္ဒီဓမ္မရာမတတုံမေသူတိနေယမတ္တမိနတ္ထိမြတ်စွာဘုရားဓမ္မရမယန္နာယဟန်ကတော့တပည့်တော်တို့အပေါ်ကိုတိနေယမတ္တမိနတ္ထိနော်နည်းနည်းလေးမှတော့ဂယုမဆိုင်ဘူးချစ်ချင်းကိုနည်းနည်းမှမေတ္တာလေးတော့မှတပည့်တော်တို့ပေါ်မထားဘူးပေါ့တပည့်တော်တို့ကိုချစ်လည်းမချစ်ဘူးလို့ပြောလို့လားပေါ့တတ္ထာကိတပြိနိဗ္ဗာန်ယေတတိမြတ်စွာဘုရားပြိနိဗ္ဗာန်ပြုတော့မယ်တို့ဘာလုပ်ကြမလဲလို့ပြောတာတော့မှသူတပည့်တော်တို့ကိုအရေးမဆိုင်ဘူးဗျာနော်တိုင်မင်လို့လည်းမရအောင်အမေတတ်တယ်တမ္မန္တနမတ္တံပိနကရောတိတပည့်တော်တို့ ਨੇ တိုင်လည်းမတိုင်မင်ဘူးဗျာတိုင်မင်လို့လည်းမရဘူးအဲ့တော့တတ္ထာတံပကောတံပိတဝါအဲ့တော့မြတ်စွာဘုရားအဲ့ဒီခုနဓမ္မရာမယဟန်ကိုခေါ်ပြီးတဲ့အခါကျတော့သစ္ဆံကိရတံတွန်ဧဝံကရောတိအခုယဟန်တွေကကျန်တဲ့ယဟန်တွေကပြောတယ်သင်ဟာသူတို့ကိုချစ်လည်းမချစ်ဘူးလို့ပြောတယ်အခုငါဘုရားပြိဋိဘံဆန္ဒဆန္တော့မယ်လို့ကြားတာပြိဋိဘံဆန္တော့မယ်အဲ့တော့ဘာလုပ်ကြမလဲလို့သင်ကိုလာတိုင်မင်တာတော့မှသင်ကတိုင်မင်မောတိုင်မင်ပဲလည်းမရဘူးလို့ယဟန်တွေကပြောတယ်အဲ့ပြောတာမှန်လားလို့မေးတဲ့အခါကျတော့သစ္ဆံဗန္ဒီမှန်ပါတယ်ဗျာကဲဘာကြောင့်လဲနော်သင်ဟာအဲ့ဒီလိုတိုင်မင်မောတိုင်မင်ဖို့တိုင်မင်ပဲမရတာကိင်္ကာရဏဘာကြောင့်လဲလို့မေးတဲ့အခါကျတော့မှခုနဓမ္မရာမယဟန်ကတုံမေကိတာစတုမာသစ္စေနပြိနိဗ္ဗာယေတထာအဟိဇာမိအဝိတာရာကောမြတ်စွာဘုရားကနောက်လေးလလွန်ရင်ပြိနိဗ္ဗာန်ပြုတော်မယ်တပည့်တော်ကလည်းပဲအဝိတာရာကမကင်းသောရာဂတွေရှိနေသေးတယ်တပည့်တော်ကပုရုဇဉ်မြပဲဖြစ်သေးတယ်တပည့်တော်မှာကိလေသာတွေတန်းလန်းနဲ့ရှိနေပါသေးတယ်ဗျာတုံမေသူဒရံသူယေဝဝါယမိတ်တဝါရတံပါပုနိတာမာတိတုံမေဒေတိတံဓမ္မအဝိဇ္ဇာမိစိန်နေမိအနုတ္တရာမိမြတ်စွာဘုရားသက်တော်တင်ရှားရှိနေသေးတဲ့အချိန်မှာပဲတပည့်တော်ကဝါယမဆိုင်ပြီးတော့ရင်လုံလကျိုးကိုအားထုတ်ပြီးတော့ရင်တပည့်တော်ကမြတ်စွာဘုရားသက်တော်တင်ရှားရှိနေတဲ့အချိန်မှာကိုပဲမြတ်စွာဘုရားဟောတယ်တရားတွေကိုကျင့်ကြံပြီးတော့တပည့်တော်ယဟန္တာအဖြစ်ကိုရချင်ပါသေးတယ်ဗျာတပည့်တော်ရတ္တဖို့ကိုမျက်မှောက်ပြုကျင်ပါသေးတယ်ဗျာအဲ့ဒီလိုအကြံစီမျိုးနဲ့တပည့်တော်နေနေပါတယ်ဗျာတရားအားထုတ်ပြီးတော့နေနေပါတယ်တရားနှလုံးသွင်းပြီးတော့ရင်နေပါတယ်ဗျာလို့မြတ်စွာဘုရားလျှောက်တော့မြတ်စွာဘုရားအဲ့မှာတတ္ထာသာဓုတိတတ္တသာဓုကာရံတတ္တဝါမြတ်စွာဘုရားသာဓုခေါ်ကောင်းကြီးပြီးတော့ဘိကဝေအင်ញေနာပိမယိသိနေဟန္တေနေဝဘိက္ခုနာနာမဓမ္မာရာမသတိတေနေဝပဝိတ္တဗံနဲ့နော်အဲ့တော့မြတ်စွာဘုရားကအဲ့တော့မှယဟန်တွေကိုဗာပြောလဲဆိုတော့ယဟန်တို့တဲ့နော်ငါအပေါ်မှာခုနလိုချစ်ခင်တဲ့ပုဂ္ဂိုလ်ကြီးညိုတဲ့ပုဂ္ဂိုလ်ဟာတဲ့နော်ဘိက္ခုနာနာမကြီးညိုတဲ့ယဟန်မြည်သည်ဓမ္မာရာမသတိတေနေဝပဝိတ္တဗံတရားကိုဉာဏ်နိုးတဲ့ပုဂ္ဂိုလ်တရားမှာမွေးလျော်တဲ့ပုဂ္ဂိုလ်သာလျှင်ဖြစ်တတ်တယ်တဲ့နော်နာယိမရှံမာလာကန္တာတိပူဇံကရွန်တာမမပူဇံကရွန်တိနာမအဲ့လိုမျိုးပဲနဲ့ငါ့ကိုနော်ပန်းနန္တာတွေနဲ့ပူဇော်တဲ့ပုဂ္ဂိုလ်အဲ့ဒီလိုပူဇော်တာတကယ်တော့ငါ့ကိုပူဇော်ခြင်းလို့မခေါ်ဘူးတဲ့နော်ခုနတရားအားထုတ်ပြီးတော့တရားအလုပ်လုပ်တာကမှတရားလုပ်တာကမှငါ့ကိုပူဇော်ရရောက်တယ်ဓမ္မာနုဓမ္မပฏิပစ္ဆန္ဒယေဝပနာမံပူဇင်တိနာမဆိုပြီးတော့ခုနကဒီကာရလေးကိုမြတ်စွာဘုရားကရဟန်းတော်တွေဟောတာနော်ဓမ္မာရာမောဓမ္မရတောဓမ္မအနုဝိဇ္ဇေယံဓမ္မနုတ္တရဝဘိက္ခုတတ္တမနာပရိယဟတိပရိဟာယတိအဲ့တော့ဥစဉ်တို့တခါကြီးတွေဓမ္မကြီးတွေအကုန်လုံးကဓမ္မမွေးလျော်တဲ့ပုဂ္ဂိုလ်တွေမဟုတ်လားဟုတ်ပါဓမ္မကိုနှစ်သက်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလားဟုတ်ပါဟုတ်တယ်အဲ့တော့ဓမ္မအနုဝိဇ္ဇေအနုဝိဇ္ဇေယံဓမ္မကိုအနုဝိဇ္ဇေယံချိန်ဖန်မှကျန်စီကျိုးကိုပွားများအားထုတ်နေတဲ့ပုဂ္ဂိုလ်တွေရောမဟုတ်ဘူးလားဆိုရင်ဟုတ်တယ်တဲ့နော်အနုတ္တရံဓမ္မအနုတ္တရံတရားကိုအမြဲတမ်းအောက်မေ့ပြီးတော့ရင်နေတဲ့ပုဂ္ဂိုလ်တွေရောမဟုတ်ဘူးလားဆိုရင်ဟုတ်တယ်ဟုတ်တဲ့အတွက်ဦးဇင်းတို့ဒကာကြီးတွေဒကာမကြီးတွေမှာခုနကပြောတဲ့တတ္တမလို့ခေါ်တဲ့ဗောဓိပက္ခိယတရားလောကုတ္တရာတရားတွေဟာဘယ်တော့မှ
မယုတ်လျော့ဘူးတဲ့နော်ဒေသနာဝတ္တန်သောဘိက္ခုရတ္တိပရိဒ္ဓိသမ္ပန္နလံပိတတ္ထိကဓမ္မဒေသနာဟောတိအဲ့တော့ယဟန်တွေဟာရတ္တဘုဆက်ရောက်ပြီးတော့ယဟန်နာတွေဖြစ်ကုန်တယ်တဲ့နော်ဒေသနာရဲ့အဆုံးမှာကြွလာတဲ့အဲ့မြတ်စွာဘုရားအဲ့တခြားပုဂ္ဂိုလ်တွေလည်းပဲတခြားပုဂ္ဂိုလ်တွေအတွက်လည်းပဲအကျိုးရှိတယ်ဓမ္မဒေသနာဖြစ်ပါတယ်တဲ့အဲ့တော့အခြားပုဂ္ဂိုလ်တွေကဦးဇင်းတို့လိုပုဂ္ဂိုလ်တွေနေတာပေါ့ဦးဇင်းတို့လိုပုဂ္ဂိုလ်တွေအကျိုးရှိတဲ့ဓမ္မဒေသနာတော့ဖြစ်တယ်သို့တော့ရတ္တဘုရတ္တမေဆိုရောက်လာဆိုတော့မရောက်သေးဘူးအဲ့တော့မရောက်သေးတဲ့လို့ဆုပ်ယုတ်ကြလားဆိုတော့မဆုပ်ယုတ်ပါဘူးတဲ့နော်ဆိုအဲ့ဒီဓမ္မရာမကသူလည်းပါပါသူလည်းပါပါထင်ရပါတယ်ဆိုရဓမ္မတပေါ်ပါလေဟိုအဲ့ဒီကောပါဠိအဲ့ဒီတော့ဖြစ်လာတယ်နော်ဒီတော့ဘာလို့ဆွဆွဲရလဲအဲ့ဆွဆွဲရတဲ့အကြောင်းတော့တဏှာမှာတော့ပါမယ်တဲ့ဒီထဲမှာတော့မပါဘူးအာဃာတတစ်ခုခုကြောင့်လည်းဖြစ်မှာပေါ့ဟိုအဲ့ဒီပုရုဇဉ်တွေမှာပုရုဇဉ်တွေမှာဒီလိုရိယဘွာရကံဆိုတာကဒါကဟိုအကလာဝကဒီဘက်ကပုရုဇဉ်ညာနော်ဟိုအကလာဝကကဒါကတော့သူတို့ရဲ့ဂုဏ်တွေပေါ့နော်ယဟန်နေတော့ယဟန်ချင်းချင်းမှာလည်းပဲဟိုဒီလိုအမျိုးတွေဖြစ်တတ်တယ်ဟိုတခြားဘာသာဝင်ကနေပြီးတော့ဒီဦးဇင်းတို့ဘာသာဝင်စော်ကားတာမဟုတ်ဘူးအခုဘာသာချင်းကိုယဟန်ချင်းကိုပဲဒီလိုဆွဆွဲတာပုတ်ကတ်တာတွေရှိနိုင်ကြတယ်ပေါ့နော်ဒါတော့ပုရုဇဉ်တွေရဲ့သဘာဝဟိုတခါလေဟိုဒီဘာကြောင့်ဆိုတာကတော့ဟိုတခုခုတော့ရှိမှာပေါ့ဟိုမြတ်စွာဘုရားကိုယ်တိုင်ဒီပဲနေရင်ဆွခံရတာတွေရှိတာလေဆွခံရတာတွေအပြစ်တင်ခံရတာတွေအကဲ့ရဲ့ခံရတာတွေရှိတာပေါ့ရှိတော့သူအကြောင်းကျိုးလျောက်ပဲဟိုဒီအကုသိုလ်ကံတွေခံစားကြရတာပေါ့ယဟန်တော့ဖြစ်ပြီနော်ယဟန်တော့ဒီနှစ်ပေါင်းနေယဟန်ဖြစ်ပြီးမှတခါမရဲကြဘူးလိပ်ဖြစ်ပြီးတော့ရင်ဒီလိပ်ဘဝနဲ့ဘယ်ဘဝတွေဘယ်လောက်ဒီချင်းလဲပြီးတော့မှခါယဟန်လာဖြစ်ပြီးတော့မှတခါငရဲတခါကြာနေတာနော်တဲ့မျိုးစီဆော့နော်ဘယ်နဲ့တော့ဆော့တဲ့ပြောဆော့တဲ့ဖယားရုပ်တယ်ဘယ်တော့ကဲဖတ်ကြအောင်ယောဂိကလာရောယတောဘိက္ခုမန္တာမာနိရောဓတောအတ္တအမိစ္ဆာပိတိမဒုရောယတ္တပါတိတံယဟန်ဤတို့ကိုဆောင်စည်းပညာဖြစ်စီရောလို့ရှိပြီးပြပြရဲ့သောစိတ်ရှိပြီးအလေတိတ်ပဲကို၎င်းဘုရားဟောတရားတော်ကို၎င်းဟောပြောတတ်၏ဘုလိုသဘောရှိသောယဟန်ဤစကားဤချုံများ၏တရာဏံcontrol system is moderate in speech unassuming and who explains the teaching in both letter and spirit. Whatever he says is pleasing. Yahan ino kusangsi inya seshi yoseshi iji yoseshi me koyo pali koyo koyo dai yahan yo isga di chomye speak wisely with his mind composed. Who explains the meaning and effect of the Dhamma? Sweet are the words of the Bhikkhu. Jeevaku Yahandi Yoku Chati Samsehi Lemani Jeevyoso I Yahanreni Yehi Zagane Ko Shinya Yaro Ko Shinya Topo Ko Ibyo Saga Chanda Nao Samapati The monk who
abides in the Dhamma, delights in the Dhamma, meditates on the Dhamma, and bears the Dhamma well in mind. He does not fall away from the sublime Dhamma. Naya Veku Shumyini Turuti, Tamata Vipadana Daya Usaipa Vizai, Tamata Vipadana Daya Nine Video, Tamata Vipadana Daya Taka Taka Lodri, Tamata Vipadana Daya Taka Taka Shimai, Todi Body Pia, Sunset Manavani, Lokoya Daya Uwama Soyo. The living who abides in the Dhamma, who delights in the Dhamma, who meditates in the Dhamma, and is ever mindful of the Dhamma, does not fall away from the Dhamma of the virtuous. တရားနာမှုကျင့်ဆိုင်သောတရားတော်၌တွေ့လျော်သောသူတော်သူမြတ်တရားကိုဖန်တလဲ